Okay, ya, yeah. Saya Asia ko belum biasa video macam la leh, so saya tu di cawu mepi ke no, saya tu badin nama mata ya dek, no, saya pertama ni tu dia ni dek dah umur so ini saya tu natau sally lau kat sini, natau sally lau kat, natau sally kata apa ya video, natau sally tu mana, alau umur so ini saya tu ka di badin nama leh gua mata ya dek, amni ni macam je gua no alau di, so Pani lewa leh solo, tak tu utan ni bi mebo, no, wasai oma di pagi entuh deh hari lewa, no, pagi payjaru baru alai lewa eh, ada, hari mana, pertama ni duty ane maja, alamio nizal lewa ini aku cetang ke, no, bah English speaking, bah Asia dene, bah mana le, kemudian dene, bah mana matak he aku, no, kerana aku miba aku, aku lalu aku, aku kau ni macam siapa, eh, hari mana, jomai saya ni, showchen bi mele, di alam tiada time, cawam bi deh usui, ada mana dah, ada kami jangan, no, alamio siapa. Eh, biar saya tu, di tuju tengah jenis tu, nada sejili di vali, jangan, kami saya tu sejibi ya, vali vali pakai bayar. Adi ane, tadi ane jauh tu aro, vali vali sura, bayi nau ane jauh tu ane. Nasi saya tu jangan kau masuk bayi nau hujan sura, ada tuju ti lemeh, tak kau utahan aro baru lewi aro, no? Ya, adi jauh tu aro, tadi ane jaro, ane jaro tu aro, no? Rafi ni adi tu live biar tak kau masih ya, lem. Adi je malay, bahasa dina malay, kau mesti ya adi, bahasa speaker malay mesti ya adi, kami. Hari tadi ane pikan ni jarak, gua alu kau yang tua gua, bah yang sah jalan tu, kau mera busy le yang sah jalan, no? Kau mera busy tapi yo, gua alu sah syar, alu sah syar tu, alu kakek pi deh dah syar, cek. Aku alu sah syar tu, tu je macam silo suruh, alu mian tu je sila. Sila siapa? Sila, no? Okay, jangan. Okay, buaya maya lagi, nama le bahwe le. Buaya maya le suruh, alu ka syar le, nanti cua le. Abu buaya sura nak gua syar lu maya lo. Kalau buaya le jauh tu, apa tu le sura? Atui jomci yang tu. Aku mah masa time ni, aku mah alu sah lu maya tu. Alu lu atui jomci mana? Ada mana? Ini mah alu ka ada dua ni maya. Nanti kami cah lain nama hari dia ni ya. Ama, atui jom sayang tu kuat ni biar alu kor. Alu kor tu lu, tu mah atui jom lu tu. No, sabi tu office tu ni nak korang tu. Lasa ada tu tu neer. Hari ni cuma tu mian ni kat tetapi nak tahu nu. Yang ni cuma, eh siapa yang dah bawa yang ni tu? Tahu mui bayar. Kena tahu mui bayar tu tu. Eh yang ni gua cincong, cincong ni. Kena tahu mui bayar ni. Tapi tak naga tu ada kau ni bodoh. Nau lalu di show dia kaca ni. Cuma gua office tu tu jom si dia lulus, dia lulus yang. Di mana lakukan bebas juga, alam juga. Pun dah umur mah, hari mah office tu nih sah juga lakukan. Nada boleh agak sah, sah lakukan cuma mah bebas di leh juga. Relation manager apa dah, cecok mah puno. Relation manager apa dah, relation manager juga. Hari saya mah, ciri umur. Kalau tu apa dah, terus ada duit lemah kau. Kau benda hari relation ah lakukan tu, cakap kau lakukan juga. Hari mah kau kena wen ni esok kan thayna hari puno kau, mah wen lakukan. Wen lakukan sah bayi tu nak kau, sah lah nak dah kaya lah puno kau tuh milih sah dah. Mau terus ramai sih dia mihai ber. Eh, selain ni aku apa suli ni doa bisu ini. Anak aku ni sahaja luar sahwa. No, ada alam yang lebih sih. Ame, eh, aku pihon pihon macam tu ini. No, hari mas setelah lau cara siapa manager dia doa. Setelah ber, no, dua jam sih dia. Oh, kau ni dia aku. Hari mas lalu dah setelah ber cara dia. Cacing office manager suri pihon doa. Ame hari setelah dua mak aku pesa ke yang ada mihai ber. Usah ni sih dia tak ke yang ada mihai. No, ada lagi siapa pihon pihon. Hello, lalu dek cima siapa Saudi pada, mana pada kamu kena di sejak jenjang mune benda biru di cuci Saudi pada dua ekor bayang ni pada. Eh ima tiga tahun sudah desai, mana amau wenkan desai, eh amau wenkan amasha desai, mana tiga tahun sudah desai. Adik hari aku kau ni mah biar nasi ni. Ayam ni siapa lalu aku lawi suai, beroma tu mian lawi macam apa, aku kahaja eh, aku tahu ya aku marah suai, aku cina mawa lah cina nau. Pihon lupa men, sahaja tu biar pun. Alam itu dia jenama yang pelor. Aku alam ni tu cuma mulai men, alam kan mahu ini dia tulis tu. No, mana jawab je nabi, ada juga tu orang Cina nabi. No, tapi aku tahu yang tu yang, oh, maju mana no, lawan yang tahu dua cara tu yang cuma mahu. No, aku juga tu. Alam itu si dia dek, mana? Cara ini yang dia alam itu, tapi aku suruh tu mahu dua macam. Di dalam alam itu sahaja kuat lahir. Tapi yang naujah sahaja yang ada, mana saya mah iya lah, mian lah. Tadi usul aku nyasa naik itu satu naik itu terkali dengan ayah allah musim hari siap, no? Alam itu siap, lebih ajar. Hari mah Asia awal naro, nanti di lumbu pulau ini sahun hari lada dua hari, puna cuma saya tu hari hari, wajib orang lebih ajar, no? Kalau bela lupa mana jengke,
အဲ့ချိန်မှာလာသာတိုးလားဆိုတော့မတိုးအာတထည့်ရပူပေးလိုက်တောင်းနဲ့တောင်းပေါ့နော်အဲ့လောက်လေးပဲပူပေးရဥတီစင်းလို့လေဥတီရတာမဟုတ်ဘူးဒါပေမဲ့ဆရာမတေချာစူးစားခဲ့တယ်မငင်းမညွန်နဲ့စူးစားခဲ့အဲ့တော့17လလောက်ကြာတော့ office manager ဆိုပြီးတော့တိုးပေးလိုက်ပေါ့နော် office manager ဖြစ်သွားတယ်အဲ့ချိန်မှာတော့အသက်22လောက်ပဲရှိအောင်21ခွဲ22ပေါ့နော်အဲ့ချိန်မှာက manager ဖြစ်သွားတယ် manager ဖြစ်ပြီးတော့6လလောက်ကြာတော့ဆရာအလုပ်ထွက်လိုက်တယ်ဘာကြောင့်လဲဆိုတော့ကိုရတဲ့ယာတို့နဲ့ကိုရဲ့ skill နဲ့ကအလောက်ကြီးမကိုက်ဘူး။အမှားကိုက manager ဖြစ်နေတာ။ဒါမဲ့ဆရာပေး management တင်နေမှမတတ်ဘူး။လူတွေဘယ်လိုအုပ်ချုပ်ရမှန်းလဲကိုအလောက်ကြီးသိတာမဟုတ်ဘူး။အဲ့တော့ manager ဖြစ်ပြီးတော့နောက်ပိုင်းမှာကျတော့ဘာဖြစ်လာလဲစိတ်ဖိစီးမှုတွေများလာတယ်။အရင်ဆုံးကိုရိုးရိုးဝင်တန်းတော့ကျတော့အလုပ်ဒါဟုတ်ပဲလုပ်တယ်ဆိုရင်ဒါပြီးရင်ပြီးပြီ။အဲ့တော့ manager ဖြစ်သွားရင်ကိုအလုပ်ပဲကိုပြီးနေလို့မရတော့ဘူး။နော်ကိုအောက်ကသူတွေကတခုခုလွဲချော်တာနဲ့ဘယ်လိုပဲစုကန်းရလဲဆိုတော့ကိုပဲစုကန်း။အဲ့တော့ဟိုဒါအစုခံလို့ဒါကိုပြေးလို့လိုက်ရင်เนาะကျန်တဲ့ဟာအထက်အစုခံရပြအဲကြောင့်6လလောက်နေတော့အလုပ်ထွက်လိုက်တယ်เนาะအလုပ်ထွက်ပြီးတော့မှဆရာအဲနောက်ကုမ္ပဏီမှာ HR manager နဲ့အလုပ်ထက်ရအဲ့ဒါဘာကြောင့်ရတာလဲဆိုတော့ဒီအလုပ်မှာစူးစမ်းတာကိုဒီအထက်လာအပ်တဲ့ပိုင်းရတွေကသိရအခါမှာဒီကအလုပ်ထွက်တာနဲ့ချက်ချင်းဟိုဘက်မှာမိတ်ဆက်ပေးရပေါ့เนาะအဲမိတ်ဆက်ပြီးတော့အဲ့ဒီမှာ HR manager နဲ့ဆရာစရအဲ့တော့ HR manager လုပ်ပြီးတော့မှပဲခုနဒီ HR တင်တန်းတွေကိုတက်ခဲ့တယ်ပေါ့เนาะအဲ့တော့2019 လောက်မှာဆိုရင်မနာရတဲ့ရက်တွေများတယ်။တနည်းနည်းဆိုရင်တင်တန်းမလိုက်တတ်တာ။အဲ့တော့ခုမှ certificate ကြီးပဲဘယ်လောက်လောက်ဖြတ်သွားလဲဆိုတော့အခု20ကျော်လောက်ဖြတ်သွား။ certificate ကြီးပဲ။အဲ့တော့ခုန trainer နဲ့ပတ်သက်တာတွေရော HR နဲ့ဆိုရင်လည်းအများကြီးပဲ။ခုနဒီ KPI နဲ့ပတ်သက်တာ training နဲ့ပတ်သက်တာတွေ function တခုချင်းစီလိုက်တတ်ရတာရှိတယ်။ဒါခါကျရင်တခုတည်းကိုပဲဆရာမတူဘူးပေါ့နော်။အဲ့လိုမျိုးလိုက်တတ်ရတာမျိုးရှိတယ်။အခုသိကျင်နိုင်ရတယ်ပေါ့နော်။ဒီသားတင်တန်းနဲ့မရှိဘူးဆိုဘာလုပ်လဲဆိုရင်အဲ့ဒီ seminar တွေလိုက်တတ်တယ်။အရင်တော့ဒီလို online တွေမပေါ်သေးဘူး။online နေပေါ်လဲဆိုတာ covid ကြောင့်ဖြစ်လာเนาะဒါ covid မှာတင်တန်းနေရတာတော့အပြင်မှာဖွင့်လို့မရတော့မှာ online နေဖြစ်လာအားလုံးလည်းအရင်တော့ဒီ zone နေပါလေဆိုတော့မသုံးတတ်ဟုတ်တယ်မလားเนาะ zone ဒါအခုဒါအပြောင်းလဲကြမှာဒါကိုမနေ့ကကလိုက်ပြီးတော့ဒါလေးကိုသုံးတတ်လာတော့เนาะအဲ့တော့ဆရာတို့တော့အဲ့လို seminar သွားဖို့ဆိုရင် view တွေကိုသွားရတယ်เนาะ video message တိုင်းမှာလိုက်ပြီးတက်ရတယ်အဲ့တော့တငယ်ချင်းနေနဲ့လည်းဝေးသွားတာပေါ့เนาะယောက်ျားလေးတွေဆိုရင်ဒီပညာရေးဘက်စိတ်ဝင်စားတဲ့လူနည်းတယ်ဒါသူတို့တွေကတိတ်ပြီးတော့အာယုံမနှောက်ချင်နော်လူပင်မဲ့ပင်မဲ့မသိဒီလိုမျိုးကောင်းစားရဲလို့သိမလို့ချင်းအဲ့တော့ကိုရီးယားသူတို့နဲ့တပိပိကွဲထွက်လာတယ်လပိဆိုင်လောက်မှပဲစုံပြတ်တော့တယ်ပေါ့နော်ငယ်ပေါင်းကြီးကအဲ့တော့ခုနလိုမျိုးတင်တန်းကြောင်းရောက်မှခင်တဲ့သူတွေနဲ့ပဲဆက်ပြီးတော့ကောင်းပြတ်တော့နော်โอเคအဓိကပြောချင်တာတော့အဲ့ဒီအချိန်တော့ဒီတင်တန်းတွေကိုတော်တော်ယူသွက်ခဲ့တာပေါ့နော် HR နဲ့ပတ်သက်ပြီးတော့အများကြီးလေ့လာတယ်ဆရာတို့စာရီအများကြီးရေးတယ်အဲ့ဒီ2019လောက်မှဆိုအဲ့ဒီကနေလည်းဆရာကလူသိလာတာများတယ်နော်ကိုသိတဲ့ဟာလည်းကိုအကုန်ပြန်ရေးတယ်အဲ့တော့ကိုပြန်ရေးတော့ကိုပို့ပြီးတော့မှတ်မိတာပေါ့နော်အဲ့လိုကိုပြန်မြဝေတော့ကိုပို့ပြီးတော့မှတ်မိတာအဲ့တော့အဲ့ကြောင့်မတချို့တွေဆရာဝင်တယ်ဆရာရေးတဲ့ဒီ HR certificate တခုတက်ပြီးသွားရင်အဆင်ပြေပြီလားပေါ့နော်အဲ့တော့အဲ့ဒီမိကုန်တော့ဆရာမပြေသေးဘူးပေါ့နော်ဆရာတို့တော့ဆိုအများကြီးတက်ခဲ့ရတာအဲ့လိုမျိုးရှိတယ်အဲ့ကြောင့်မလို့ကိုကဆရာတယောက်တည်းအဲ့ဒီကမဟုတ်ဘူးနောက်ဒီ certificate တင်တဲ့တခုပြီးသွားပြီဆိုလည်းနောက်တဲ့ဒီ HR function နဲ့ပတ်သက်ပြီးတော့ဒီ specialize တင်တဲ့တင်နှန်းနေတာတွေကိုဆက်ပြီးတော့ join တင်တယ်ပေါ့နော် Okay အဲ့ဒီကနေမှဆရာအလုပ်ထွက်ပြီးသွားတော့မှဆရာနောက်ဆုံးလုပ်ခဲ့တဲ့အလုပ်မှဆရာ9နှစ်လောက်ဆရာလုပ်ခဲ့တယ်နော်အဲဒီကတော့နိုင်ငံခြားနဲ့ဖက်ဆက်ကုမ္ပဏီပေါ့လိမ့်နေလုပ်ခဲ့တယ်ဒါကတော့ဆရာရဲ့ဒီ history ပေါ့ပြောပြောမှာ profile ပေါ့နော်ဆရာဒီလုပ်ခဲ့တဲ့ဟာလေးအဲဒီကနေမှစတင်ဆရာကိုဒီ2019လောက်တည်းကဒီ HR ကိုစတင်တာပေါ့နော်အခုဆိုတင်တန်းတော့ကတော့ဆရာ2000ကျော်လောက်ဖြစ်သွားပြီညတချို့တွေကတော့အခုမှသိတာဆရာဒီမှာတက်ခဲ့တဲ့တင်တန်းက2000လောက်ဖြစ်သွားပြီပေါ့နော် online or offline or sorry okay အဲ့တော့ဒါကတော့ဆရာရဲ့အကြောင်းလေးပါဆရာစပြီးတော့ HR စပြီးတော့ဖြစ်လာတဲ့ဟာပေါ့နော်အဓိကပြောချင်တာငယ်တဲ့အချိန်မှာကိုကခုနလာစားမတူဘယ်လိုမျိုးဖြစ်အောင်တော့မှာဟိုအလုပ်ကိုအလောက်ကြီးမယူနေကိုလှုပ်တင်တာလှုပ်ပေါ့နော်အဲ့တော့ငယ်ငယ်တည်းကအများကြီးလှုပ်ခဲ့တဲ့သူကကြတော့ဘယ်လိုဖြစ်လာလဲဆိုတော့နည်းနည်းလေးတနည်းနည်းကြာတဲ့အခါမှာတခြားသူတွေနဲ့မတူတော့ကိုကအတွေ့အကြုံပုံများလာတယ်ပေါ့နော်အဲ့လိုမျိုးရှိအဆုံးလို့ရရင်ကို့မှာအတွေ့အကြုံပို့ပြီးတော့များလာတယ်နော်ဟိုဆရာတို့ဆိုအဲ့ဒီတုန်းကဒီစိတ်ဖိစီးမှုတန်ဒီကတခုတခြားအလုပ်မှာဆိုရင်ဘလောက်စိတ်ဖိစီးမှုပဲရှိရှိအသာလေးဖြစ်သွားပြီအဲ့ဒီဆိုင်ရောတော်တော်စိတ်ဖိစီးမှုများတာပြီးတော့အိရှမှာကဆရာတို့ဒီကုမ္ပဏီမှာလောက်ရတာနဲ့ဒီဆိုင်ရောမှာဝန်ထမ်းအများကြီးနဲ့လောက်ရတာနဲ့မတူအဲ့ဒီဆိုင်ရောမှာခုနအထည်ချုပ်တွေမှာလောက်ရတာတွေကဝန်ထမ်းပြဿနာတွေအပိုများတယ်စိတ်ဖိစီးမှုပိုများတယ်ပေါ့နော်အခွင့်ရနဲ့ပတ်သက်တာတွေနေ့စဉ်အတန်းတဲ့ကိစ္စတွေမှာတော်တော်လေးစိတ်ဖိစီးမှုများတယ်။အဲတော့အဲ့ဒီမှာလှုပ်ပြီးသွားပြီဆိုရင်ကျန်တဲ့ကုမ္ပဏီတွေနော်အဲ့လိုမျိုးပြောင်းလုပ်ကြည့်လိုက်။အဲတော်တော်လေးအဆင်ပြေသွားပြီနော်။အဲတော့ကုမ္ပဏီမှာလှုပ်ခုတဲ့အိရှာတွေကစိုက်ရုံမှာလှုပ်ဖို့ကြာနည်းနည်းကြောက်ကြရရှိတယ်နော်။အဲ
အဲ့လိုမျိုးလေးတော့ရှိတယ်။โอเคအဲ့ဒါဆရာတို့အိရှာအကြောင်းကိုဆက်ပြီးတော့တွေ့အောင်เนาะ Okay, so Asia is a good thing. So, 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 Asia ကိုယ်ဒီမြွေခင်ဟုတ်အဝေးကြီးရဲ့အိရှာဆိုတဲ့ဘာသာရပ်ကပေါ်ခဲ့တာ။အဲ့ဒီမှာတော့သူကဝဲဖဲအော်ဖီဆာဆိုပြီးတော့စပြီးတော့ပေါ်ခဲ့တာပေါ့နော်။အဲ့တော့ဝဲဖဲအော်ဖီဆာကကြတော့ခုနဆရာတို့အိရှာဖန်ရှင်နေအားလုံးလုပ်ရတယ်။သူကဘာတွေအဓိကလုပ်ရတာလဲဆိုတော့ခုနဒီဝန်ထမ်းတွေရဲ့တာရေးနာရေးပေါ့နော်။အဲ့ဒီဟာလောက်ကိုပဲသူကအဓိကလုပ်ပေးရတာပေါ့နော်။ခုနဝန်ထမ်းမျိုး
labor manager ဆိုပြီးတော့အခေါ်ပေါ်နဲ့ဒါ HR ကပေါ်လာခဲ့။အဲအဲ့ဒီနောက်ပိုင်းမှာမှဒီမှာ personnel management ဆိုပြီးတော့ဒါပေါ်လာတယ်နော်။အဲ့ဒါကြတော့ဒီ1945လောက်မှာစပြီးတော့ဒါပေါ်လာတယ်နော်။အဲ့ဒီမှာဒီ1945-1949မှာကြတော့ဗန်လေးပေါ်လာတယ်။တန်ရောနေတယ်နော်ဆရာ။ဟုတ်တယ်ဆရာ။ကြပြီဆရာခုနပိတ်နေတာသူကြပြီနော်ဟုတ်ကဲ့ဆရာကြပြီဆရာ personnel management ဖြစ်လာတဲ့အခါမှာကြတော့ခုနအလုပ်သမားတမက္ခတွေပေါ်လာတယ်ပေါ့နော်အလုပ်သမားတမက္ခတွေပေါ်လာတော့ HR ကအဲ့ဒီတမက္ခတွေနဲ့ဘယ်လိုမျိုးဆက်သွယ်ရမလဲအလုပ်သမားဖွဲ့စည်းတွေလည်းပေါ်လာတယ်အဲ့ဒီမှာတော့ HR ကခုနဒီဝန်ထမ်းခန့်တဲ့အပိုင်းတွေ training ပေးတဲ့အပိုင်းတွေပေါ့နော်ဒီအပိုင်းတွေကိုစပြီးတော့လုပ်လာရပြီပေါ့နော် scope ကတော့နည်းနည်းလေးချင်းနေတယ်အဲ့ဒါပြီးတော့မှဆရာတို့ဒီဘူမဲမဆို management ဆိုတဲ့ HR ကိုဆရာတို့ရောက်လာတယ်ပေါ့နော်အဲ့ဒီနောက်မှာမှဆရာတို့အခုနိုင်ငံတကာမှာတော့ဒီလောက်ရောက်သွားပြီပေါ့နော် human capital management ဆိုပြီးတော့ရောက်သွားပြီပြီးတော့ HR business partner အထိရောက်သွားတယ်အဲ့ဆရာတို့ဒီမှာတော့အခုမှပါလဲတင်တော့ HR management ကိုပဲတင်နေရတော့ပေါ့နော်1980-1990ဆိုတာဒါတခြားနိုင်ငံတွေမှာဆိုတာဒါတော်တော်လေးကိုကြာသွားပြီပေါ့နော်ဆရာတို့ဆိုနှစ်20ကျော်လောက်ကိုနောက်ကျပြီမှ HR တွေကိုHR ဘာသာရဲ့အခြေအနေပြောင်းပြောင်းရောက်လာတော့เนาะအဲ့လိုမျိုးရှိအားကြောင့်လို့ဆရာတို့မြန်မာနိုင်ငံမှာဆိုရင်ဆရာတိတိလောက်ဒီ HR manager level ကဒါတော်တော်လေးရှားတဲ့နေရာမှာပါတယ်ဘယ်တော့ HR manager လိုချင်နေဆိုရင်ဒါ company တွေကခန့်ဖို့အတွက်လူရှားတာခတ်တယ်ပေါ့เนาะအဲဘယ်လိုလူတွေကများလဲဆိုတော့ HR assistant level မှာတော်တော်များတယ်ဟုတ်တယ်เนาะစပြီးတော့ဝင်မဲ့ level မှာတော်တော်များတယ်ပြီးတော့ supervisor executive level မှာနည်းနည်းလေးများတယ်အဲ့ဒီ manager level တကယ်ကျွမ်းကျင်နေသူတွေကအခုချိန်ကြီးမြန်မာနိုင်ငံမှာရှားနေတော့မှာเนาะတော်တော်ရှားတဲ့အချိန်မှာပါနေတယ်အဲ့တော့ဒီဘာသာရပ်ကထပ်ပြီးတော့လည်းကျေပြန့်မှုလို့ဒီအဲ့တော့နောက်ပိုင်းမှာတော့ဒီ human capital management ဆိုတာဒီ HR business partner ဆိုတာကြတော့ခုနလိုမျိုးဟိုက MBA အထိဟိုကတက်ပြီးတော့ပေါ့เนาะဒီ business နဲ့ပတ်သက်ပြီးတော့ဒါအကြံပေးနိုင်တဲ့အထိကိုသွားတော့အဲ့တော့ဒီ business partner ဖြစ်ဖို့အတွက်ဆိုရင်ကိုက HR တခုလည်းတည်တူမရတော့ marketing တို့ finance တို့เนาะ production operation ကိစ္စတွေအားလုံးကိုကဒီကျွမ်းကျင်ပြီးတော့မှတခြားဌာနတွေနဲ့ဒီ meeting တွေလုပ်မယ်ဆွေးနွေးမယ်အဲ့လိုမျိုးအကြံပေးနိုင်တဲ့အထိပေါ့နော်အဲ့ဒါကိုဆရာတို့ HR business partner လို့ခေါ်တယ်အဲ့တော့ဒါကတော့ HR ရဲ့ပြောင်းလဲလာပုံမျိုးပေါ့နော်အဲ့တော့ကိုကအခုမှ HR ကိုအကြာဘူးလားဆိုရင်အခုမှပေါ်လာတာမဟုတ်ဘူးအဲတခြားနိုင်ငံတွေမှာဒါတော်တော်များများဟိုကြာခဲ့ပြီပေါ့နော်အချိန်တော်တော်ကြာခဲ့ပြီအဲ့တော့ဆရာတို့လုပ်ငန်းတစ်ခုစလုပ်ပြီဆိုရင်ဘာလို့လဲဆိုရင် lunch ရဲ့ labor ရဲ့ capital ရဲ့ဆိုတော့သုံးခုလိုတယ်ပေါ့နော်ဒီမှာဒါ labor labor ဆိုတော့အလုပ်သမားကိုပြောတော့ land ဆိုတာဒီနေရာအရင်းနှီးပြောတာပေါ့နော်ပြီးတော့အဲ့ဆရာတို့ဒီ capital ပေါ့ဒါကတော့ဒီ idea ကိုပြောတာအဲ့တော့အဓိကအဖြစ်လုပ်ငန်းတစ်ခုစလုပ်ဖို့ဆိုရင်ဒီမြေနေရာလိုတယ်ပြီးတော့အဲ့ဆရာတို့ဒီ capital ဆိုတော့ငွေကြေးအရင်းနှီးလိုတယ်ပြီးတော့အဲ့ဆရာတို့ labor လိုတယ်အဲ့တော့ဒါအဓိကလိုအပ်တဲ့ resource သုံးမျိုးပဲ resource သုံးမျိုးပဲပေါ့နော်အဲ့ resource သုံးမျိုးမှာမှဆရာတို့ကဘာနဲ့သက်ဆိုင်တာလဲဆိုတော့ HR က labor ဆိုတဲ့ဒီလူတွေနဲ့အလုပ်သမားတွေနဲ့သက်ဆိုင်တာပေါ့နော်ဒါကြောင့်မလို့ HR ဘာသာရပ်ကဒါတော်တော်လေးအရေးကြီးတဲ့အထင်ပါလေပါတယ်နော်တကယ်လုပ်ငန်းမှာမရှိမဖြစ်သုံးခုတည်းကတစ်ခုအစိပ်ပိုင်းကြီးတစ်ခုကိုဆရာတို့ကဒါအစီအမံခံခွဲရတာဖြစ်တယ်ပေါ့နော်အဲ့တော့ဆရာတို့ခုနကဒီလုပ်ငန်းတစ်ခုလုပ်ဖို့ဆိုရင် resource သုံးမျိုးဟိုလိုတယ်ဆိုတာတော့အားလုံးခုနသိသွားပြီပေါ့နော် land ရယ် labor ရယ် capital ရယ်ဆိုတဲ့သုံးမျိုးပေါ့နော် land ဆိုတာမြေရ
၄ပါးဆိုတော့အလုတ္တမပေါ့နော်ခက်ပြီးတဲ့ဆိုတော့အရင်ဒီပေါ့ဒီ၃မျိုးလို့တယ်အဲ့တော့ဆရာတို့ဒူမာလဲ resource ဆိုတာရှိတယ်အားကြောင့်လဲဆရာတို့ HR ဆိုတော့ human resource management ပေါ့နော် HRM ဆိုတော့ human resource management ကိုပြောတာအဲ့တော့ဒူမာလဲ resource ဆိုတာရှိတယ်အဲ့ဒီ resource တွေကဘာတွေလဲဆိုတော့ဆရာတို့ဒီမှာနံပါတ်၁အနေနဲ့ကဆရာတို့ knowledge ရှိမယ်နံပါတ်၂အနေနဲ့က skill ရှိမယ်နံပါတ်၃အနေနဲ့ attitude ရှိမယ်ပြီးရင်ဆရာတို့ other skill တွေရှိဒါလူရဲ့ resource တွေပဲအဲ့တော့အရှာကဆရာတို့ဒီလူရဲ့ခန္ဓာကိုယ်ကြီးကိုဆရာတို့က management လုပ်နေတာမဟုတ်ဘူးအဲ့ဒီလူမှာရှိတဲ့ knowledge တွေကိုဆရာတို့လုပ်ငန်းမှာဘယ်လိုမျိုးအသုံးချမလဲနော်သူ့ရဲ့ knowledge တွေကိုအသုံးပြုပြီးတော့လုပ်ငန်းမှာတိုးတက်အောင်ဘယ်လိုမျိုးလုပ်မလဲဆောက်ရတော့ marketing manager ကိုဆရာတို့ခေါ်တယ်အဲ့တော့ marketing manager မှာဆရာတို့ကသူ့ရဲ့ဟိုချောတာလှတာနော်သူ့ရဲ့ခန္ဓာကိုအဲ့အဲ့ဒီအောင်ဆရာတို့လူကျင်တာမဟုတ်ဘူးသူ့ခေါင်းထဲမှာရှိတဲ့ knowledge တွေ idea တွေနော်သူဘယ်လိုမျိုးအကြံထုတ်မလဲအဲ့ဒီဟာတွေ strategy တွေအဲ့ဒီဟာတွေဆရာတို့ကလူကျင်လို့သူ့ကိုခန့်အဲ့ဒီဟာတွေရှိဖို့ဟိုကောင်းတဲ့လူတွေလည်းရွေးချယ်တတ်ဖို့ဒါလိုတယ်ပေါ့အဲနောက်တစ်ခုကကျတော့ skills ပေါ့နော်သူတို့ရဲ့ကျွမ်းကျင်မှုဒီကျွမ်းကျင်မှုတွေကိုပဲဆရာတို့ကကြည့်ပြီးတော့လာစားတူပေးတယ်အဲကျွမ်းကျင်မှုတွေတိုးတက်လာအောင် training နေပေးတယ်ဒီလိုမျိုးလုပ်ပေါ့နော်အဲနောက်တစ်ခုက attitude ဆိုတာဘာလဲဆိုတော့စိတ်နေစိတ်ထားစိတ်သဘောထားပေါ့နော်ဒီဟာလူတယောက်ရဲ့စိတ်သဘောထားအဲ့ဒီဟာတွေကဒါလူတယောက်ရဲ့ resource ပဲအဲပြီးတော့ other skills ဆိုရင်ဒါကက leadership တို့စားတခြား skill တွေရှိမှာပေါ့နော်ဒါလူတယောက်ရဲ့ resource တွေပဲအဲ့ဆရာတို့ကခုနဟို HR ဆိုရင်ကနားလဲဟိုလိုတာလူကိုပြောတာထက်အဲ့လူမှာရှိတဲ့ resource တွေကိုပြောတာပေါ့နော်ဒါကြောင့်မလို့ human resource management အဲ့လူမှာရှိတဲ့ resource တွေကိုဆရာတို့ကလုပ်ငန်းတိုးတက်အောင်ဘယ်လိုမျိုးအသုံးချပြီးတော့လုပ်မလဲပြီးတော့လူခန့်တဲ့အခါမှာဒီလိုမျိုး knowledge ကောင်းတဲ့လူ skill ကောင်းတဲ့လူ attitude ကောင်းတဲ့သူတွေကိုလုပ်ငန်းကိုဘယ်လိုမျိုးဆွဲဆောင်အောင်လုပ်မလဲအဲ့ဘယ်လိုမျိုးကြောင်းအောင်ခန့်မလဲဆိုတော့ဒါလုပ်ရတော့လား HR လို့ခေါ်တယ်ပေါ့နော်Okay အဲ့လိုပဲဒါ human resource ပေါ့နောက် management အကြောင်းလည်းဆရာထပ်ပြီးတော့ရှင်းပြတယ်အဲ့တော့ management မှာဆရာတို့ function အကြီးလေးခုရှိတယ်အာတော်တော်များများသိတာတော့ POSC ဆိုပြီးတော့သိကြတယ်เนาะ P ရဲ့ O ရဲ့ A ရဲ့ C ရဲ့ဆိုတာရှိတယ်ဒါ function ကအကြီးပဲအဲ့တော့ဆရာတို့ management သင်ပြီဆိုရင်ဒီအကြောင်းအရာကိုပဲအကျယ်တဝန့်သင်ရတော့เนาะအဲ့တော့ P ကဘာလဲဆိုရင် planning အဲ့တော့ဆရာတို့ management လုပ်ပြီဆိုရင်အရင်ဆုံးဘာစလုပ်ရလဲဆိုတော့ planning အရင်စလုပ်ရလုပ်ငန်းတစ်ခုခုစလုပ်ရင်ပဲဖြစ်ဖြစ်ပေါ့เนาะအလုပ်တစ်ခု project တစ်ခုစပြီးတော့လုပ်မယ်ဆိုရင်ပဲဖြစ်ဖြစ်အဲ့တော့ planning အရင်ဆွဲရတယ်เนาะ management လုပ်ဖို့အဲ့ planning ဆွဲပြီးသွားပြီဆိုရင်ကျတော့ဘယ်လိုမျိုးဟိုနေရာချထားမလဲဆိုတော့ organization chart တွေအရင်ဆုံးဆွဲရထားပါတော့ဟိုတေးသေးလေးနဲ့ပြောရမယ်ဆိုရင်တော့လူပနေရောက်နဲ့လုပ်မလဲဆိုတော့အရင်ဆုံးကြာထားရတယ်เนาะ company အကြီးနဲ့ပြောမယ်ဆိုရင်တော့ဘယ်ဌာနမှာဘယ်နေရောက်ထားမယ်ဆိုတဲ့ဒီ organization chart တွေကိုဆွဲရ plan လုပ်ပြီးသွားပြီဆို Okay အဲ့ဒါပြီးသွားတော့ကျတော့ဘာလုပ်လဲဆိုတော့ leading လုပ်ရเนาะဒီleading လုပ်ပြီးသွားပြီဆိုရင်တော့ဒီ organization ကတခါလေကျရင်သွားနေတာကမှန်နေလားမှားနေလားလမ်းကြောင်းလွဲနေလားပေါ့နော်အဲ့ဒါကိုပြန်ပြီးတော့ controlling လုပ်ရတယ်အဲ့ဒီ organizing နဲ့ leading ရဲ့ကြားမှာဘာရှိလဲဆိုတော့ဆရာ staffing လို့ခေါ်တဲ့ HR job တစ်ခုရှိ staffing ဆိုတော့ဘာလုပ်တာလဲဆိုတော့လူခန့်တာပေါ့နော် staffing staffing ဆိုတာရှိဒီကြားလေးမှာပေါ့နော် staffing ဆိုတာရှိအဲ့တော့ဆရာတို့ကခုနဒီမှာပေဌာနမှာဘယ်နှယောက်ဆိုတာတတ်မှတ်ပြီးသွားပြီဆိုရင်တော့ဘာလုပ်ရလဲဆိုတော့အဲ့ဒီလူတွေကိုခန့်မှုလုပ်ရတာเนาะ Okay အဲ့တော့ဒါကတော့ management ရဲ့ function ကြီးအလွယ်မှတ်မယ်ဆိုရင်တော့ POSC ဆိုပြီးတော့မှတ်လို့ရပါဘောเนาะ P က planning O က organizing L က A ကကျတော့ leading C ကကျတော့ controlling ပေါ့เนาะဒါ management ရဲ့ function တွေဖြစ်တယ်အဲ့တော့ဒီအကြောင်းအရာကိုကို management သင်တန်းတွေတက်မယ်ဆိုရင်ဒီ POSC ကိုပဲဒါစာအုပ်တစ်ဝက်လောက်မှာဒါသူအကျယ်ချဲ့ပြီးတော့ရေးထားတယ်ပေါ့နော်ဒါဒီမှာပြောလိုက်လို့သာလွယ်လွယ်လေးတကယ်တော့ planning မှာလဲ planning ရဲ့ခုနအစဉ်အဆက်တွေအများကြီးရှိတယ် organizing ဆိုလဲ organizing ရဲ့အစဉ်အဆက်တွေရှိတယ်ဒီမှာ leading နဲ့ပတ်သက်ပြီးတော့လဲဒါအများကြီးရှိတယ်ပေါ့နော်တကယ်ဖတ်ကြည့်မယ်ဆိုတော့အဲ့တော့အရင်ဆုံးသိထားရမှာတော့ interview တွေမှာဖြေနိုင်ဖို့အတွက်ဟို management မှာကို function ကြီးလေးခုရှိတယ် POSC ဆိုတာရှိတယ်ပေါ့နော်Okay အဲ့တော့ဆရာတို့ management ရဲ့ definition လေးကိုဆရာတို့ကကြည့်ကြည့်အောင် management ဆိုတာအဲ့လူသုံးမဟုတ်ဒီစက်ပစ္စည်းတွေကိုအသုံးပြုပြီးတော့ဒါအလုပ်တွေကိုပြီးအောင်လုပ်တာပေါ့နော်ဘယ်လိုမျိုးပြီးအောင်လုပ်တာလဲဆိုရင်ထိထိရရောက်နဲ့အချိန်ကုန်ငွေကုန်တက်တာအောင်ဆရာတို့ပြီးအောင်လုပ်တာ Okay အဲ့တော့အဲ့ဒီမှာထိထိရရောက်နဲ့အချိန်ကုန်ငွေကုန်တက်တာလေဆိုတာဆရာတို့အင်္ဂလိပ်လေးပြောမယ်ဆိုတော့ E နှလုံးပေါ့နော်ပထမ E ကကျတော့ affected လို့ပြောတာ affected ဆိုတာကကျတော့ထိရောက်မှုရှိရမယ်ဆိုတာထိရောက်မှုရှိရမယ်ဆိုတာကကျတော့အလုပ်တစ်ခုကိုပြီးအောင်လုပ်နိုင်တယ်ဆိုရင်ဒါထိရောက်တယ်နော် efficient ကကြတော့ဒါအချိန်ကုန်ငွေကုန်တက်တာအလုပ်လည်းပြီးတယ်နောက်ပြီးတော့အချိန်ကုန်ငွေကုန်လည်းတက်တာအဲ့တော့ဆရာတို့ခုနအလုပ်တစ်ခုကိုဆရာတို့ကလူတစ်ယောက်ကိုခိုင်းလိုက်တယ်ပေါ့ခိုင်းတဲ့အခါမှာသူကလူ9ယောက်ပဲသုံးတယ်အ
ပြီးတော့ပတ်စံကလည်း10သိန်းလောက်နဲ့အဲ့ဒီအလုပ်ကပြီးသွားတယ်เนาะအလုပ်တော့ပြီးသွားတယ်ဒါပေမဲ့နောက်တစ်ယောက်ကိုခိုင်းလိုက်တဲ့အခါမှာအဲ့ဒီတစ်ယောက်ကကြတော့ပတ်စံကို10သိန်းသုံးတယ်လူ10ယောက်သုံးလိုက်အဲ့တော့အလုပ်ပြီးကြခြင်းအတူတူဘယ်လိုကအဖီရှင့်ဖြစ်လဲဆိုတော့9ယောက်ပဲသုံးတဲ့လူကအဖီရှင့်ဖြစ်တယ်လို့ပြောတယ်เนาะโอเคအဲ့တော့ဆာဥဒီမှာဖတ်ရင်တော့ဒါအင်္ဂလိပ်
ဒီအခြေခံနဲ့အဓိကသွားရဆိုတော့ကျွန်တော်မြန်မာလူသားရှင်းပြပေးမယ်နော်အဲ့တော့ဆရာတို့အိရှာဆိုတော့ဘာလဲအိရှာရဲ့ definition ကဘယ်လိုမျိုးရှိလဲပေါ့နော်အဲ့တော့အိရှာဆိုတော့ဆရာတို့အဖွဲ့အစည်းရဲ့ရည်မှန်းချက်ပန်းထိုင်နေအောင်မြင်ဖို့အတွက်ရည်ကြီးတဲ့ခုနလူသားချင်းမြေဆွမ်းစုကိုစနစ်တကျနဲ့အကောင်းဆုံးဖွံ့ဖြိုးတိုးတက်အောင်စီမံခန့်ခွဲခြင်းဖြစ်ပါတယ်အဲ့တော့ခုနဟျူမန်ရီဆိုး
others key parabono. Any a yard, you shall have a senate janabono, be a council through, be a print you to down, Lucina can we be a. I just see my can we be a lesser, to rode, I don't tell change the coma, the coma yeshi majatia, Aumi Mabono, Abaratinima, the Omnia Balati, to town lomeless, when deluded never sign, deluded Matosu, any organization. Amapilla, oh, Madame Sarasha, I do two day of change you, Jarua, the Premier to town, those on Biarabano, any Mara three, those on your fashion, Yarashi, Taro's your definition. Okay, who's your DT Pogetao, Nalej Alamdi? Okay, Rosia, who a son of your Jamio, Beco Virao, no? Now, Banya, not the Blue Lila, I am as well as a subject of Bibla, no? Okay, so you have function it away. Then you have to say when some of your mission, Isha party loyal, not till you make a cone in my twilight. Or Isha party loyal. Okay, any party loyal is Rosia. Okay, Rosia, who is Isha party loyal is a Pramani near Stephen? Stephen's Roger, not win any kind of mind, you know. Yomas a recruitment slash him, recruitment slash in loyal, recruitment's Raguna. When any of Suzanne, a slash and a richer can, a recruitment slash in Loya, if you don't member of planning in Israel. A Rapramazo Loya, Jaro Ishava, Muna member of planning mono, Betanama, Peneo Thomas Ray. When you swing Yare, Alemu, Betanama, Peneo Thomas Rayala, between when I come sitting song here, no, allows your stuffing of Korea. Not at Guajaro, Jaro, training and diploma, no, Isha French in you. Training development is a good idea when any was a rule. He didn't tell me out through training in VR, being through diploma and dress, a rule program in Israel. Hello, long ammo, Guga, when I ran it through training in the season, how diploma program in Jimmy's way, how was swing, how about Knollimu, long ammo, manager at the office swing, I got assistant manager, but Charu two beach in it, Raza two beach in it, so you know, my two billum yaw, Pajonis rule. သူတို့တွေရဲ့ခုနစကီးစ်တွေကအဲ့လိုကြီးမြင့်နေမှာပေါ့။ဘာကြောင့်လဲဆိုတော့ခုနထရိနင်းနေမရှိထားရဲ့တော့အဲ့လိုမျိုးရှိတယ်။ပြီးတော့တချို့တော့ဟိုအတစ်အပြောင်းလဲကြီးရတယ်ဒီထရိနင်းနေပေးဖို့လို့တော့နော်။ဒါပါတော့ဆရာတို့အလုပ်မှာတော့ဆိုရင်ဒီနိုင်ငံခြားကုမ္ပဏီဝင်လာတဲ့အခါမှာသူတို့တွေကအရင်တော့စာအုပ်နဲ့ပဲစာရင်းနေမှတ်ကြတော့နော်။အဲ့ဒီနိုင်ငံခြားကုမ္ပဏီဝင်တဲ့အခါမှာသူကွန်
computer training season ပေးရတယ်ပေါ့နော်အဲ့တော့မှ computer ကိုဘယ်လိုမျိုးပိတ်ရတယ်ဘယ်လိုမျိုးဖွင့်ရတယ်အဲပြီးတော့အစီအစဉ်သွင်းတဲ့အခါမှာဘယ်လိုမျိုးသွင်းရတယ်အစရှိပြီလားသူတို့သင်ပေးရအဲအဲ့လိုမျိုးအခါမှာလည်းဒီ training တွေကလိုလာတယ်ပေါ့နော်အားကြောင့်ဆရာတို့ကဒီ training တွေ season ပေးရတာလည်းဒါအရှာရဲ့အလုပ်တစ်ခုပဲအဲ့တော့အရှာကိုယ်တိုင်သင်ပေးရတာလားဆိုရင်တော့ဟိုဆရာတို့လိုမျိုး trainer တယောက်ကဟိုဝင်လုပ်နေတယ်ဆိုရင်တော့ကိုတိတာဆိုရင်တော့သင်ပေးပေါ့နော်ဒါပေမဲ့အရှာကပြန်ပြီးတော့ training ပေးရတဲ့အပိုင်းတွေရှိအဲ့ဒါဘာလဲဆိုတော့ခုနစီမင်းစီကံပိုင်းနေတယ်နော်အဲ့တော့ဒီမှာစဝင်လာတာနဲ့ဆရာတို့ကအလုပ်ရဲ့ policy တွေကိုသူတို့ရှင်းပြရတယ်အဲစီမင်းစီကံတွေရှင်းပြရတယ်ခံစားဝင်တွေရှင်းပြရတယ်အဲဒီမှာတော့ HR ဒါဟောပိုင်းနေလောက်ပြီးတော့ဒါရှင်းပြရတာပေါ့နော်ဒီနေရာမှာတော့ဒါ HR နေဝင်ပြီးတော့လုပ်ပြရတယ်ကျန်တဲ့ training တွေကကြတော့အပြင်ကနေပြီးတော့ trainer တွေငားတာအဲတချို့ကြတော့လေဒီဌာနခေါင်းဆောင်တွေပေါ့နော်ခုန marketing manager ကနေပြီးတော့သူရဲ့
session PM your loader. I don't issue a season beer, but not near, no, do we training can such be a season beer. The other day, Asia is very beer, no. The other Luada, so the other Luada more to chat and add in a who bomb meeting in Lobiroma, detail season beer, no. Okay. အဲ့ဒါပြီးတော့အရှာရဲ့ဖန်ရှင်တွေမှာပါရှိသေးတယ်ဆိုတော့ကွန်ပန်ဆေးရှင်းဘေနီဖစ်ဆိုတာရှိသေးတယ်ကွန်ပန်ဆေးရှင်းဘေနီဖစ်ဆိုတာလောက်ခလာစနဲ့အကျိုးခံစားဝင်ပြီးပြောတာပေါ့နော်အဲ့တော့ဝန်ထမ်းကြီးကခုနလာစအတွက်တာတွေသူတို့ရဲ့ခုနဘိုးနပ်စ်ကိစ္စတွေဒါတွေကိုလည်းဒါအရှာအားဒါစီစဉ်ဆောင်ရွက်ပေးရတာပေါ့နော်နောက်တစ်ခုကကျတော့ insurance လေးကေ compliance insurance လေးကေ compliance ဆိုတာကကျတော့ဂျာတို့လေးပါလုံးတွေဒီမြန်မာနိုင်ငံမှာရှိတဲ့လောတွေနဲ့ကိုင်းညီအောင်ဂျာတို့အရှာနေပြီးတော့ဥဆောင်ပြီးတော့လုပ်ပေးရတာပေါ့နော် ဒါကြောင့်မလို့အရှာကဒီလီဘာလောမတိမဖြစ်တော့တည်ထားရ။အဲ့တော့လီဘာလောမတိရင်ဘာဖြစ်လဲဆိုတော့ပေါ်လစီတွေလဲဒါကောင်းမှုမှမမှန်ခံခံရေးလို့မရဘူး။ဒါပေါ်လစီရေးမယ်။အဲ့တော့ကိုယ်ရှောင်းတကယ်ခွင့်အကြောင်းတော့မတိချာမတိဘူး။သူများလိုက်မေးနေရတဲ့သူဆိုရင်ဒါကိုမှန်မှန်ခံခံရေးနိုင်မှာမဟုတ်ဘူး။ခုနကလည်းလောသက်ခွင့်နဲ့ပတ်သက်ပြီးတော့လေကွာတီတက်တက်မတိတာဘူးဆိုရင်မှန်မှန်ခံခံရေးနိုင်မှ
ai nhiều lấy đã lấy cái máy này bỏ phi nên mình mới xiao lấy đã lấy xiao mà chả biết làm hết đã xịt xong giờ biết nó nào đây coi giờ là performance management cái là performance management gọi là đã ấy là function này mà bài ấy là lâu giờ mới lâu thì là được về nó cái đó đi function xem chỉ cần tin em vào đó cái thế giới lâu lâu giờ mới lấy số vào đi biểu biểu thằng này chỉ đi cái là performance management mà giờ đó Asia chat and a gong zone in a poo bong song yer be a look song yer. Performance ura, Yamalu Yomaz is swan song in bono, management ura, seaman can guera. When any swan song you, seaman can guera. When any yoga below to the level on yan the leo shadow, cape chaya. Now a cape chaya come, Asia chakaram, oh. Asia, simi sikan away, cape chaya. 2 ye, cana manager, cape chan, cape to yama be a o, Asia nebu program, ye swab beer. Mẹ đi lâu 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 xuống, xa rồi lá giả đủ mẹ đi lâu xuống, lá giả xuôi nhìn bì mẹ đi lâu xuống, xa rồi giả rủ đủ mẹ xa xịt mẹ, lưu mẹ bố là xì, dì xuôi à, nó. Rồi đá lê đá, ý xa phân xin em bà lê đá cụ bê. Nó có giờ employee relation. Rồi employee relation là lê đá, ý xa phân xin em bà lê. Á chồng xa rồi khu nào lưu mẹ bố là xì, dì đá khá mà, vì nè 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 sất tuệ, biểu xù đá khá mù bó nó. Relation rồi là sất sẵn yêu biểu đá. No, employee relations là when any necessary same here the loan này nó rồi communication ở đây nha mà sao biểu đạt rồi cô ấy biểu số là chủ đại à mày biểu mang cái nhà mày nó xem mi mà biểu ya ở đây à gì chỉ để xem về ví dụ nào là mi policy gì để khám mà lấy đào when any tao bỏ trả rồi mà không có nó thì cái cô when any đó là phi này mua mới xí policy mi chơi à mày thì tụi mi phải chờ lâu sau mới được nó nào xong rồi giờ heaven CB rồi, chém mà yên này biển này kinh sinh kinh sa đi vô đấy ta, ít xa xịt xong rồi biển, phải không? Thì chỗ đó công nghệ chỉ cho anh nó defense này u manager theo gì khác này, nó tháo bỏ rồi, chỗ này là chưa vô lên, mình ăn cái này bao nhiêu, ô tiền tiền theo thà này, nó tháo bỏ rồi recruitment specialist rồi biểu, anh khó giả này, thì chỗ công nghệ điểm, tôi bảo lưu ý là sao, mình ăn cái này biển, cho nên là ra cho đại đi. No training bị đại lâu mà lâu xem lâu. Bây giờ là sao? Ở đây công nhân giờ đó chỉ đòi sau đó mà ước số số lâu xuống, đó cứ là công nhân chết đói, no. Qua bên công nhân thì chết đói. Ở đây ông mà xuống EY ban rồi nó xây dựng nó sai chỉ về nhà ấy chỉ. Ở đây mình khoe đòi cái mà giờ đó, ở đây mình chỉ để cái một đôi xuống. Ở nhà thì function của chương trình manager thì khoe thua lại, no. Ở đây mình chết đói là mình chỉ. À giờ mình training đôi manager thì đang khoe lại chỉ để. Pero so in PO specially element tak kora chi de ya lo company yan chi twa yin no company poman ne ale ale so yin no cha lo di a long wo da HR manager a nei pi lo tawon yu ya da bo no okay a so yin cha di HR function ne patat pi lo cha shin pya da le a le la ma de ha la ba de so ha le no okay a so yin ho HR ba le lo ya le HR e function ne ya ba le so lo ti ba ma lo tin de no Okay, sir. Okay, sir. Okay, no. Okay, I said,
Asia pension ya bari chile, Asia dia bari lewa le suin da kwa shim ya da kudu ya kono. Okay, then now any fashion to go jenima, these are the amya ishi. How about a saluna, the recruitment selection suin da shima, since amya ishi ya kwenye ndia o kamu to. Dima suin le, piru suin le, piru ma atenda di uri dia sa ama lewa le ha amya ishi, tali li ulo kwa sali la ya mabano. Pero, Tihari along o belebe yama titin less raya. Now slide it down, shame wale. Okay, sabido toyam. Aro dimaro, tia neneli sharing lotion ajo. Isha diga paper kale. Adigaro isha paper kale sro, tia di isha ruwa. Isha jetty jab, isha blue, jetty the less rausia. Legum as a shimbia. Brahmarco Jaro administrative is Pabo. Administrative is Pasura Jaro Kukati, Kuna Simi Sigani, also they are binding a patabiro for 20 Mushia, no Alimishia. Pido di Asia fashion in a patabiro, daily loaded at 20 Mushia. Okay, Ero Ilumio administrative is Pabu or Togo, Jinzo, Alawan, Lasoya, Janetti, Tongu, Matuino, no. အဲ့တော့ကိုယ်အရှာကိုစာလုပ်ပြီဆိုရင်အဲ့အရှာရဲ့ခုနဆရာပြောခဲ့တဲ့ဝန်ထမ်းခန်းနဲ့ဘိုင်း training ဘိုင်းဒီ commercialization benefit ဘိုင်း performance management ဘိုင်းအဲ့ဒီဟာတွေကို join ချင်အောင်လုပ်ရမှာဒါပထမဆုံးအဆင့်ပဲအဲ့တော့ဆရာတို့ administrative expert ကို expert ဆိုတာ join ချင်အောင်လုပ်ပြောတာနောက်ခုနဒီအရှာ business partner strategic partner ที่ตัวแม่ส่วนเนาะไอ้เช่าตะคู่ได้ตีลงไม่ได้หรอกนะถ้าเราเนี่ยเลเวลไม่ไหวอะกูจะมาไม่รู้ได้อยู่ถ้าไอ้เช่ามาเนเจอร์อัธแลเวลဖြစ်သွားไปเนาะဒီမှာဆရာတို့ MBA စက်တက်ရမယ်ပြီးတော့တခြားဒီ အရင်တော့ကျတော့ဆရာတို့နှာခေါင်းစည်းတွေမတက်ရဘူးအခုနှာခေါင်းစည်းတွေတက်လာရတယ်ဒါအပြောင်းလဲတစ်ခုပဲအဲ့ဒီခါမှာဝန်ထမ်းတွေကနှာခေါင်းစည်းမတက်ချင်တဲ့သူတွေရှိတယ်အဲ့ဒီခါမှာအရှာကနေပြီးတော့ဂျာဝင်ပြီးတော့သူတို့တွေနှာခေါင်းစည်းကိုတက်လာအောင်နော်ကိုကနေပြီးတော့ခုနလိုမျိုး နော်အဲ့ဒါအဲ့ဒီရိုးမှာလည်းအရှာနေရတယ်နောက်ဆုံးတစ်ခုကတော့ဒါဝန်ထမ်းတွေဘက်ကလည်းယက်တိပေးရမှာရှိတယ်အဲ့သူတို့တွေကနေပြီးတော့အရှာရှိနေတဲ့အတွက်ကိုတင်ပြလာမယ်မှန်ကန်တဲ့ဟာတော့ဖြစ်ပါသေးပါတော့ဝန်ထမ်းပြောတဲ့ဟာတိုင်းလည်းအမှန်မဟုတ်ဘူးအဲ့သူတို့တွေကနေပြီးတော့တင်ပြလာတဲ့မှန်ကန်တဲ့ဟာတွေကိုလည်းဒါကသူတို့ဘက်ကနေယက်တိပြီးတော့ချိုးပါရီကိုစီစဉ်ပေးရအောင်အဲ့တော
Technical scale, human scale, conceptual scale, so we don't know she. Hello, say who beyond it, Chimare, Kuma, Beskidi, Chile, Beskidi, Luni, the lesser, Libido, Senna, Tilu Yarano. Hello, technical scales or a jar of the lesser, Oko, I Libido, Lushavio, Longama, Diga, do at a scale, technical scale for it. Hello, Sarodi Asia address, so you know, technical scale, but if it have a little lesser in that overall in Piarano, overall, they were like Mahote. Asia low messing, who pay a me high. Asia assistant labor dog with a pure need out of hotel. Asia who cana malome. Najaruchi daughter to one, allow living map, she am a skate on Google. But as you know, Pia mother, a name no skate, the technical skate, you know, Pia. A technical skate, a palace from now. Who immigrant on Budayame, internet, that our order, internet, that immigrant Budayame, to meet our business. Ja. ဒီတိုင်းဆရာတို့ Time level, not how you go on management. Look at your maybe the answer daily and mainly the operation about the day. Yeah, you know, no sound. I am not a
Asia dia sabi lo pi ya meta technical skill ni bono. Aku kata jadi siapa lo human skill bo. Ya. Human skill aja lo dah. Lepas dia macam sih dengan skill bono. Kau macam interpersonal skill lo lepio aja. Hello. Asia dia lo macam pertama ni ni human skill ni ni. Kau communication skill kau mulu. No dua ini sekarang macam pelajar yang suruh no. Asia malah dah kau no. No Asia sura siapa lo na. Kepuku assistant lo ini nama aku boleh sih tau bisu na. Tiba ni sekarang pelajar macam sih dia lo communication skill kau no. Memang kengah pelajar ya me. Teacher dah pelajar macam sih jenis pelajar. Ida siapa positif attitude siya. Akau mien sih siya no. Akau mien sih siya me. Ida siapa leadership no. Kepuku usaha na ya me. Ro Asia dia kepuku ber usaha na ya me. Kepu labi control lo telu a share. Pilih aku kurang ya le, si kan tanya le tu pilih dua. Di si mis kan ni aku aje dong lain ya ya. Karena pilih dua self management. Self management jadi dia bawa pilih jenar le sura. Kau kau aje tu dah lawan ni ya. Self sura ada mimi kau kau jual aku. Karena management aku kau kau tu dah lawan ni ya. Pasal tu semua ni dah kau kau mian tu dah ni jen lawan ni ya. Sapa mula jenar tu mula lila mula. Karena mian lila ni ya. Okay, nak juga jadi time management kau mana? Lalu dia mah, lalu dia kah mah, dah di cahaya boleh mesti makan gua bilau sahul ni. Bi conflict management dah yang ye je dia, kan? Di lalu sih lalu mah dah wenai sih ni semua conflict ni, mac dah dia pihda deh. Ada dia gua boleh mesti sih mula sura hari ti ni apa, kan? Itu yang saya lalu di adis sura, ujian dia kau yang me isu sura dah emotional question sura, asyik dia cinta apa, kan? Itu yang saya empathy sura. Ujian sahaja siam, no? Okay, ada orang dah human skill ni ni aku Asia dia belum mesu si thayam iya. Nalu kau jadi orang di conceptual skills versi. Conceptual skills lah. Aku macam macam mahu berkhaya. Dah malam. Okay, eh conceptual skills lah jadi orang di sesa biro tuhikan aina skill. Di skill kau jadi orang dekai u level mian doare mana dia atas level ni mah hubian lu ada, no? Kalau siaru, wo dry dia level itu yang dulu dia, kalau biar macam naik ngane, naik sen ne, alamiu dia, terus pelan cah biar lu ya. Kalau dulu dia, sesa biar tui kono. Jika tu khusus dia tau betul dia mau, dah lalu lah yang bapsi menyesuaikan. Kalau, hari konsep juga skema sebenarnya, decision making yang ye dia, no, oh, ini, tegak kagai ini, macam tu cara semua cara yang ye dia, itu asalnya je dengan sura. Mahabihwa caca dulu Twitter pun lulu, bila management kau mulu, bila Asia knowledge muka, business knowledge pasti pulu lah. No, dah Asia lu mesuain dah, lu ada technical skill, human skill, conceptual skill, siapa siapa bila. Okay, elok di bawah ni uji lagi mesuain, no skill ni apa? Esok lah, ti leh macam mana? Elok. Ada usia guna biogel di technical skill, human skill, conceptual skill, kah pelbagai macam pelawat luar leh so ini cara di mana ajaran leh ini cara perhati dia, kan? Ada pertama ajaran leh berucara, kalau macam leh sura assistant leh berucara, mien bi, kan? Di ni ada isu apa itu mana jadul di ni ada assistant leh ber, nanti ada assistant leh. Di ni ajaran cara di mana? Asia suka apa itu? Asia executive level, kan? Di mana ada Asia manager ni atas level, kan? Di lumiu ni level, kan? Okay. Kalau cara di mana Asia assistant level masuk ini, bah yang lihat ni ane le. Bah yang lihat buku yang ni ane le assistant level. Ni yang lihat siapa? Ni yang bah yang lihat siapa? Okay, ini banyak ni, ni yang ni pernah dah lihat buku yang ni. Ini hal ini apa? Biar je nalar sura technical skill. No, kau kau ada kerja Asia atau Taiwan macam tu. Ini tu technical skill, ini tu siapa? Ini technical skill, amian tu dua ada. No, apa orang ni sih lalu ada lalu di dalam technical skill amian tu. Kau nak cakap siapa biar ke? Ini technical skill sura di mana? Kau mula bisu dua, bayi zero, biru, di, ya, pernah. Ini hari ke system level macam tu dah terlalu ada. No, dah jamu. Kalau sahaja macam itu, hari biasa tu di, biasa tu untuk datari ya, jangan orang piah macam ni. Hari yang mahu puna di communication, leadership tu, puno, datari ya, taro level time malu ada, no.
The technical skill are a good 20 wide, Kuma, the human skin, a debug of conceptual skills on a machine who Yarumatu Vida, that change in the way. Naku Ludio, management loadout. Bido and Kuashi, Chumamindao, Bido and so much of Kubangu, China, and the Chuya, Mena like Minium, and also in Kuyao to be Mamho. This is a little moment. I don't know what you are doing. The technical skill are no ama to young lao su chat daw. A lo ko wa nen ne manager a the so yin chain de da ja ai manager computer ne a lo tai mi lo ya daw. No tu wa ba ve lo wa le so lo computer ne email pu da lao ve lo ya daw. No pi lo le tu ma twa ya. Pi lo tu au ga assistant lo executive lo tu twa le. Ma ta cha data ri attendant ri audit ri tu ma lo ya. A lo tu ma technical skill so le khuna ai se tong twa ya ma wo yai twa ya ma sa ri sa ye chain de tu ma a lo di mi lo lo. Tu wa ba ri lo da le so lo Tibaka, Asia and Pata Biro, strategy, no, Mahaviwari, Arichama Bulu, let the show so me a chat you to a chavi Bulu. Not to show meeting in Madu win swing with time Bulu. Who must care at Alu, at Abbey, no? I am Leve Yami and Lavisuna, was so made a chana in Bulu, eh? A bidon shall Nibu Ajata, Mahavi Ajata, Twitter Bulu. Okay, era, Jijito, Ariha let out to Rolika de Mapa. Hello, Dima, who? Asia alone is to Alon Siake, Alon. ဒီမင်းတို့ကအိရှာမန်နေဂျာတူပေးမယ်ဆိုရင်လုံနိုင်လားဆိုရင်အဲ့လိုမျိုးလုံနိုင်တဲ့ရှားတယ်ကြောက်တယ်ဘောနော်။ဘာကြောင့်လဲဆိုတော့အဲ့ဒီမန်နေဂျာလေးပဲဆိုရင်ရှင်းရတဲ့ပြဿနာတွေများတယ်။မီတင်ဝင်ရတာရှင်းတယ်။အဲ့ဒီခါကျရင်ကိုကဆုံးမဲ့ချက်တွေကောင်းမှုမချနိုင်တော့အဲ့လိုမျိုးလေးရှိတယ်ဘော။ဒါကြောင့်လို့ကိုကအဲ့ဒီ ရှင်းပါရစေ။ရှင်းပါရစေ။ဒီနော်။အားရမလို့ကိုကအလုပ်နေမယ်ဖြစ်ဖြစ်လေး။ကိုကဂျာရုမတို့လာတာမတို့ဆိုရင်အချင်းတည်တယ်။ဥပမာခုနကိုမန်စကီနဲ့ပိုဆက်ပီယက်စကီနဲ့နေနေသေးလို့ပေါ့နော်။အဲ့ဒါလေးဖြစ်ရ။ entry level ရှိမယ်မတဲ့မန်နေဂျမန့်လေဗယ်ရှိမယ်တော့လေဗယ်ရှိမယ်ပေါ့နော်အိရှာမှာဆရာတို့လေဗယ်၃ခုဆရာဖွဲ့ပေးထားတယ်ဆရာရဲ့ ဆရာဒီမှာတက်ရမှာလို့ပြောတော့မဟုတ်ဒါကိုအရင်ဖြည့်ရမှာလို့ပြောတယ်အဲ့တော့အရင်ဆုံးတော့ဒီနေ့ခေတ်မှာနော်အခုဆိုရင်တော့ 17 နှစ် 18 နှစ်တွေတောင်မှဒါ laptop တို့ computer တို့ဆိုတာသူတို့ကင်တက်နေကြပုံစံနဲ့ကျွမ်းနေကြเนาะအဲ့ဒီအချိန်မှာကိုကဆရာကြီးကျွန်တော်က email လည်းမသုံးတတ်သေးဘူးဆိုရင်ဒါတော်တော်လေးဟို
Oh, bueno. Ahora email ခု chain เนี่ย data ကောင်းမွန်မွန် သုံး တက် နေရ ပြီးတော့ computer basic data design တက် ထား နော် အဲ့တော့ entry level မှာ ဆိုရင်တော့ computer မှာ မတက် ဘူး ဆိုရင်တော့ data အလုပ်ရှာဖို့ မစဉ်းစားနဲ့ နော် ဟို business လုပ်ရင်တော့မှာ အဲ့ဒီ computer လိုတယ် ပြီး internet email ဆိုတာလည်း ကိုယ်ပိုင် လုပ်ငန်း လုပ်ရင်လည်း လိုတယ် နော် ဘယ်လိုလဲ လိုတယ် internet လည်း ကောင်းမွန် သုံး တက်ဖို့ လိုတယ် ဒါကြောင့်လို့ ဆရာတို့ဒီ entry level မှာ အိရှာ ကိုစဝင်မယ် ဆိုရင်တော့ data ဖြည့်ရမယ် ခြေခံမယ် ပြီးတော့ available extra လောက်ကိုကိုကကြိုတင်ပြီးတော့ဖြည့်ထားတာကိုယ့်အတွက်ကို interview မှာအခွင့်အလမ်းတားစေတယ် အဲ့တော့ဒီမှာဆရာကြီးမှာတချို့အဗန်းစေပေါ်အိရှာ တက်ထားတဲ့သူတွေဒီကောင်းရှိနိုင်မထင်ね အဲ့တော့ဆရာမာဂျင်နာပေါ့နော် အဗန်းစေက video က 40 ကျော်လောက်ရှိတယ် အဲ့ဒီကျမှာ formula က 15 ခုလောက်ရှိမထင် အဲ့ဒီဟာတွေကိုတေချာလေးရှောင်းအောင်လုပ်ထားပါပေါ့နော် အဲ့ဒါဆိုရင်တကယ်သာအဲ့ဒါတွေကျွမ်းကျင်လုပ်တတ်မယ်ဆိုရင် တကယ်လုပ်ငန်းပွဲမှာဟို ရှင်ပြီးလုပ်ရင်ပေါ့နော်သူများတက်ကိုအများကြီးတားတယ်အဲသူများနေဟိုဒါကိုလုပ်တဲ့ဆိုကွာဒါအိဇဲဖော်မူလာလေးနဲ့လာဖြတ်လန်းနေသုံးပြီးတော့လုပ်လို့ရတယ်ပေါ့နော်ထားပါတယ်ခုနလိုမျိုးဝင်တိုင်းရဲ့မွေးနေ့တွေကိုရှာမယ်ဆိုရင်ဟာလိုက်ပြီးတော့ရှာရတာဝင်တိုင်းထောင်ချီတဲ့စီမှာဆိုတော့ဟိုကအိဇဲဖော်မူလာလေးသိတယ်ဆိုရင်ဖော်မူလာလေးတစ်ခုချိန်လိုက်တာနဲ့အဲ့ဒီမွေးနေ့ကဟိုကအိဇဲ
certificate ya tu ada ni ada mana piru tu ada tu ada chain itu ada deh apa ni sebab isha certificate cha biru tu dia chain dia ada tu nada tu ada orang lama tu ada tu ni tapi isha video tu ni jauh formula ni ada siapa cuci je ni nak aku jadi isha nolin ni pada biru isha certificate tenan ni utar tenan tak ku biru nak ku biru siapa dia orang dia ni biru siapa ni orang tu dia biru biru mana dia isha knowledge ku pada dah tenan. Itu yang lima lori gua di entry level mari ya lila dah dengan mana di laza dua dari kalau laza dua dari macam tu laza macam tu ya ini nama attendance lupa yang ramai bersih, no kalau di biru macam ni attendance lupa apa ini pada mana attendance biru lupa macam apa pada kalau di entry level macam tu dari pi dah dengan, nampak macam begini lah language pun, no China apa tu apa Chinese apa tu English apa tu apa Japan apa tu Korea apa tu mana Adik ada Chinese ya, English ya, Jepun ya, ada bumi apa macam. Jepun awak ni negeri, no. Adik saya awak ni macam mana Chinese kah bumi apa. Tapi si ajar macam mana English awak bumi atau lusi je no. Kalau orang yang jago mana ni mah, orang luda, kuda bumi atau seni cara, no. Yang mahko ni resah. Kalau English awak awak ni suami dah kuda, tercah, sistem lepas, siapa yang seorang nama English awak awak ni luda, kuda bumi apa ni. Tapi yang mahko ni berapa ramah, no. Dan orang yang jago mana ni, seorang kahaja. Jadi, language ko, lautan ini, hari dia mah English aku, aku lusi je ni, kan? Padahal ni sejauh pe, pada ayah aku beli la, beli la, English dua, ni ada. Nah, jadi, entry level masuk ini sejauh aku pelajari di knowledge ni, aku beli la, lautan ni, tiba-ka. Kalau aku lusa cakap macam tu, soalnya di banyak kita, pe, ni betul, nanti ada mana cerita dia ni juga, aku ni saja terlalu ya. Kalau sejauh di mata ini, ya, ni kita lihat aku cerita aku dulu. Hello, kau kah dekelu dah nak lebih pihat tapi, tu siapa macam ni jadi dia mah? Oh, Asia suka bayar, atau Asia executive tu, kan? Hello, lebih serious pun, no. Di cari tu, kau tiri tak boleh. Ayat tu Asia operation mah, expect 20 ni amai, kan? Tapi kalau, mana kah ni apa ni? Kena di compensation benefit apa ni? Cari performance management mah, KPI ni betul dek apa ni? Sasi tu. Itu aja cara di lebaran apa tu video. Ini apa yang itu, tamu mahuk punya, lomah cuanjin ni dia senyum, jauh keluar kan? Lama cuanjin dia usuin, aku lagi dah tanya ni satu kan? Dalam dua lap tanya. Ini dah PPA management, kan? During apa tu video, seni seni hari itu aku noji ni ya, kan? Kalau terus dia perlu usuin motivation cerita leh hari itu, wah teori ni cerita video dah benefit dia perlu melukim leh, sahaja dengan hari cuanjin ame. Lebalo mah ispa tu lah cuanjin apa, no dari alu cuanjin ni am. Itu aye conflict management. Di wenai ni apa tu nari, kongkong momo ni, si sena ni ni dapsi ni aling. No di supervisor executive level jauh tu abis. Eri cema kuah di business ni pada biro knowledge ni, bawa si thay pun kong lagi, no. Lo kuah di business management u, certificate lau web biro ku, web biro teten ni, no. Kamu sahuri teten ni, kuah di supervisor executive level so, no. Aja amlo di function itu jenis ni lah, cuan jenis ah, lo something. Jadi cuma lo manager level, atau kau tu aja ni soin, di chat itu, di chat ini lah, apa boleh. Ya, pertama tu ni ni ada sih cuma ini,
decision making ကဘယ်ကနေလာလဲဆိုတော့အတွေ့အကြုံကနေလာတယ်ပြီးတော့ကိုယ့်ရဲ့အသိဉာဏ်ပေါ့နော်ပညာကနေပြီးတော့လာတယ်အဲ့တော့ကိုကအတွေ့အကြုံများစွာရှိခဲ့တယ်ဆိုရင်ဒီပြဿနာတစ်ခုပေါ်မှာဆုံးဖြတ်ချက်မှန်မှန်ကန်ကန်ချနိုင်တယ်ပေါ့နော်အဓိက information ကိုကိုယ်သိချာစုလုံးနေတောင်းပြီးတော့ချနိုင်မယ်ပြီးတော့ကိုယ့်ရဲ့အသိဉာဏ်နဲ့လည်းဆိုင်နေဆိုတာကကြတော့ဒီစာရိတ်ဖတ်တာတဲ့အခါမှာဘလို့ဘလို့ဆိုရင်ဘလို့ဖြစ်တယ်ဆိုတဲ့ဟာကိုကိုယ်သိနေတဲ့အတွက်ဒါ decision making လုပ်တတ်ဖို့လိုတယ်နောက်တစ်ခုက strategic thinking နဲ့ leadership တကယ်ကိုကောင်းဆောင်ပြီးသားတဲ့သူနည်းပြအချက်ချနဲ့နောက်9နှစ်10နှစ်ကိုကြိုးပြီးတော့တွေးနိုင်တဲ့သူပေါ့နော်အဲ့လိုမျိုးတွေးနိုင်မှုဆိုတာလည်းအများကြီးလိုအပ်တယ်ပေါ့နော်ကိုယ့်ရဲ့အသိပညာတော်တော်လေးကို knowledge ကတော်တော်ကျယ်ပြန့်မှုလိုတယ်ပြီးတော့ past day ပေါ့ past day ဆိုတာကတော့ဆရာတို့ဒီ management မှာသုံးတယ်ပေါ့နော်အဲ့ပီဆိုတာကျတော့ဒါ political နိုင်ငံရေးဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့လဲကွာအများအားဟိုသိနေရမယ်အခုဆိုရင်ဆရာတို့ဒီနိုင်ငံရေးအပြောင်းလဲမှာဆိုရင်ဒီစိတ်ကန်းနေမှာဆိုရင်ဒါတော်တော်များများပြဿနာတက်သွားတယ်အခုချိန်ထိပဲပေါ့နော်ဟိုကော်မစီ license တွေနဲ့ပတ်သက်ပြီးတော့တချို့လုပ်ငန်းတွေဆိုရင်ဒါရက်တန့်သွားတာတွေလည်းရှိတယ်အဲ့အဲ့လိုမျိုးတွေကိုကွာချိုးမြင်နိုင်ရမယ်ပေါ့နော်ပြီးကြရင်ဆရာတို့ E ကကျတော့ပါလဲဆိုရင် economic ပေါ့ economic ဒီစီးပွားရေးအပြောင်းလဲတွေဘယ်လိုရှိသလဲနော်အခုဆိုရင်ဆရာတို့ဒီခုနလက်စစ်ကားတွေနဲ့ပတ်သက်ပြီးတော့လက်စစ်မော်တာဘိန်းတွေနဲ့ပတ်သက်ပြီးတော့ဒါအစိုးရနေပြီးတော့အကုန်ကင်းလို့ဖွင့်နေပါလေလုပ်ပေးထားတယ်။ဟောတကယ်လို့ဆိုတာကွာရီကုမ္ပဏီမှာလုပ်တယ်ဆိုရင်ဒါတွေကွာသိနေရမှာပေါ့နော်။ဟောတကယ်အဲ့လိုမန်နေဂျာဖြစ်သွားရင်လေကွာတကယ်လုပ်ငန်းခွင်ထဲမှာကြီးပဲနှိမ့်ညွန့်နေလို့မရတော့တကယ်အပြင်ပတ်ဝန်းကျင်မှာဘာတွေဖြစ်နေသလဲကိုယ်လုပ်ငန်းရဲ့ပတ်ဝန်းကျင်မှာဘာဖြစ်နေလဲဆိုတာတွေကွာသိနေရမှာ။အဲ့ဒီနဲ့ပတ်သက်ပြီးတော့ဟိုနည်းပြောရတယ်ပြီးဆရာဆုံးမချက်တွေချနိုင်ရမှာနော်။S ကကျတော့ social ပေါ့နော် social နဲ့ပတ်သက်ပြီးတော့လည်းဒါကို awareness ရှိရမယ်လူမှုမှာလူမှုပတ်ဝန်းကျင်မှာဘာတွေပြောင်းလဲနေသလဲပေါ့နော်အခုမှဆိုကိုပိကိစ္စမှာဆိုရင်ဒါဘယ်လိုမျိုးပြောင်းလဲသွားသလဲအဲဒါတွေကိုသိရမယ်ပြီးတော့ရင် T ကကျတော့ technology ကိုပြောတာဤပညာပေါ့နော်ဤပညာတွေဘယ်လိုပြောင်းလဲလာလဲအခုဆိုရင်ဆရာတို့ဒီ AI တို့ဘာလို့ဒါတော်တော်များများပေါ်လာတယ်ပေါ့နော် AI ပေါ်လာတဲ့အခါမှာခုန Photoshop လေဆိုရင်ပို့ပြီးတော့လွယ်သွားတာရှိတယ်အဲတချို့ဟို media company တွေဆိုရင်ဒါတချို့အလုပ်တွေမှာဒါတော်တော်လေးလူကြီးရှော့ချလို့ရနိုင်တဲ့အနေအထားဖြစ်သွားတာပေါ့နော်။ဘာကြောင့်လဲဆိုတော့ AI video edit တွေเนาะတခြားအရေးအများကြီးအဲ့လိုမျိုးတွေဖြစ်လာတာမျိုးရှိတယ်။အဲ့တော့နောက် AI ဒီ AI ကြတော့ဗာလဲဆိုတော့ legal ပေါ့နော်။ဆရာတို့ဒီအစိုးရရဲ့ဒီလေဘာလောအပြောင်းလဲတွေဘယ်လိုရှိသလဲ policy မူဝါဒအပြောင်းလဲတွေဘယ်လိုရှိသလဲဆိုတာကိုလည်းဒါမျက်ရှိမပြတ်ရှိနေရမှာเนาะ။ဒီ business နဲ့ပတ်သက်ပြီးတော့ဆိုတာအခွန်အခါတွေနဲ့ပတ်သက်ပြီးတော့ budget ရေးအပြောင်းလာအများကြီးပဲရှိတယ်အဲ့ဒီဟာတွေကိုအမြဲတမ်းဆွေးနွေးရမယ်နောက်ဆုံး E ကကျတော့ environment တယ်ပေါ့ environment မှာလည်းဘာတွေဟိုပြောင်းလဲနေသလဲဆိုတာကိုလည်းဒါအဲ့ဒီအထက်လူကြီးပေါ့နော်တကယ်ကိုຢ່າလို့ကြီးသွားတဲ့သူတွေကအမြဲတမ်းသုံးသပ်နေရအောင်နော် okay အဲ့ဒါပြီးတော့နောက်ထပ်ဒီ labor law တွေ business law ပေါ့နော် labor law ကတော့ဒါသူသိထားရင်လည်းရတယ်ပေါ့နော်သိထားသင့်နေပြီပေါ့အဲ business ကတော့လုပ်ငန်းနဲ့ပတ်သက်တဲ့ဥပဒေတွေဘယ်လိုရှိသလဲပေါ့နော်ဒါတွေသိရမယ်ပြီးတော့ရင်organization and knowledge ပေါ့ organization တခုကိုဘယ်လိုမျိုးဆွဲတင်ရမလဲဘယ်လိုမျိုးဖြစ်ရင်ဘယ်လိုလုပ်ရမလဲဆိုတဲ့ knowledge တွေရှိထားဖို့လေဒါကြတော့အခုနားထောင်နေတဲ့သူတွေနဲ့သိမဆိုင်သေးဘူးပေါ့နော်ဒါကြတော့တကယ်ကို manager level အထက်ဆိုရင်တော့ဒါတွေကိုဖြည့်ထားသိမှုဆရာပြောတာပေါ့နော် okay အဲ့ဒါဆိုရင်ဒါနဲ့ပတ်သက်ပြီးတော့ဆရာတို့ဘာတင်နိုင်နေတတ်တင်တယ်လဲပေါ့နော်ဒါလေးဆရာဆက်ပြီးတော့ပြောပြပေးအဲ့တင်နိုင်နေမတတ်ခင်မှာအရင်ဆုံးတင်နိုင်တခုကိုထိထိရရောလိုမျိုးတက်မလဲเนาะဒါကိုဆရာအရင်ဆုံးပြပြပေးပါအောင်အဲ့တော့တော်တော်များများဆရာမေးကြည့်ချင်တာသင်တန်းတွေကိုကိုတက်ပြီးတော့မထိရောက်တာမျိုးတွေရှိလားတခါကြီးမှားပြီးတော့ရွေးချက်မိသွားတာတွေရှိလားသင်တန်းတွေကိုပေါ့เนาะကွာတက်ပြီးမှာတက်မိတာမှားပြီးဆိုပြီးတော့အဲ့လိုမျိုးကြုံမှုတွေတွေရှိလားရှိပါတယ်ဆရာရှိပါတယ်โอเคအဲ့တော့သင်တန်းဆိုတာလေတကယ်တမ်းကျတော့ဟိုရမ်းပြီးတော့မတက်တင်ဘောเนาะဆရာတို့အရင်ဆုံးအခုဆရာပြောတဲ့အဆင့်လေးတွေကိုတခြားလေးလှုပ်ပြီးတော့มาတက်တင်အဲ့ဒါမှဒါကိုယ်နဲ့ใกล้ညီတဲ့သင်တန်းကိုတွေ့ပြီးတော့ကိုယ့်ရဲ့လိုအပ်ချက်ကိုဒါဖြည့်ဆည်းနိုင်မှာဘောเนาะအဓိကတော့သင်တန်းတက်တယ်ဆိုတာကျတော့ကိုယ့်မှာလိုအပ်နေတဲ့အရာကိုဖြည့်ဆည်းတာအဲ့ဒီခါမှာဟိုတက်လိုက်တဲ့သင်တန်းကတက်ပြီးတော့มาမใกล้ညီဆိုတာမျိုးတွေကိုကြုံရနိုင်တယ်ဘောเนาะအဲ့ရမလားဆရာရဲ့ page မှာဆိုရင်ဆရာခါလေးကြာရင်သင်တန်းကြောင်ညာမဖတ်ဘဲနဲ့ဟိုလာအပ်တဲ့သူတွေဆိုရင်ဆရာသင်တန်းကြောင်ညာကိုပြန်ဖတ်ခိုင်းတယ်တခြားလေးဖတ်ချင်အောင်ကိုနဲ့ kait ညီလာကိုသိကျင်တာတွေပါသလားပေါ့နော်အဲ့လိုမျိုးဖတ်ပြီးမှလာတဲ့လူတွေလည်းရှိတယ်တပွဲလောက်ကတော့လာကြတယ်အဲ့လိုလူမျိုးဆိုရင်ဆရာသိ
အဲ့လိုမျိုးဆိုရင်သူကတင်တဲ့အောင်တခါလေးအပ်သွားတာဘာမှမေးတော့ဒီ screen shot လေးပြရတာပေါ့နော်ဆရာဒီတင်တဲ့အောင်ကျွန်မတက်ချင်ပါတယ်အဲ့တင်တဲ့ကြီးလွှဲလိုက်ပါမယ်အဲ့ဒီလိုမျိုးပြီးသွားတယ်အဲ့တင်တဲ့ကြညာမဖတ်တဲ့သူကြတော့တင်တဲ့ခါကြီးကျဆရာပို့ပေးလိုက်နော်ဒီမှာတင်တဲ့ကြညာဒါလေးကိုအရင်ဖတ်ကြည့်ဆိုတော့သူမဖတ်ဘူးနော်အဲ့လိုမျိုးရှိတယ်ပေါ့နော်တချို့ဆို online နဲ့ offline နဲ့တော့ဒီချာမှာဖတ်တဲ့သူလည်းရှိတယ်အဲ့တော့ဟိုတင်တဲ့တစ်ခုအပ်မယ်ဆိုရင်ဆရာကပြောတဲ့ဒီအစင်းစင်းလေးတွေလောက်တဲ့နော်ပထမဆုံးအနေနဲ့ no you are job no you are job ဆိုတာကျတော့ကိုဘာလို့ဘယ်အလုပ်အတွက်ကိုကဒီဘာလို့ချင်တာလဲပေါ့နော်အရင်ဆုံးအိရှာလို့ချင်တာလားအိရှာကမှအိရှာအစင်းစင်းလို့ချင်တာလားပေါ့နော်ဒါကိုအရင်ဆုံးတိတိကျကျသတ်မှတ်ဖို့လိုတယ် marketing ဆိုလဲ marketing ပေါ့နော်ဒါမှမဟုတ်ခုန content writer ဆိုလဲ content writer အစားရှိနေပြီကိုကဘာလို့ချင်တာလဲဘာလို့မှလဲဆိုတော့အရင်ဆုံးသတ်မှတ်ဖို့လိုတယ်အဲ့လိုမျိုးတတ်မှတ်ပြီးသွားပြီဆိုရင်အဲ့ဒီအလုပ်ကိုလုပ်ဖို့အတွက်ဘာတွေလိုလာလဲဆိုတော့ဒီတိရမယ့်အရာတွေပေါ်လာတယ်။ဒါပါတော့ HR လုပ်မယ်ဆိုရင် HR လုပ်ဖို့အတွက်ဆရာတို့ HR function တွေကိုတိရတော့။အဲတိရတော့မယ်ဆိုရင်အရင်ဆုံးကိုယ့်ကိုအရင်စမ်းစစ်ရတယ်။အဲ့ဒါဘာလဲဆိုတော့ assessment your skills and knowledge ကိုကရောဘာတွေတိထားပြီးပြီလဲဆိုတာအရင်ပြန်ပြီးတော့စမ်းစစ်ရတယ်။နော်။ဟိုဆရာတို့ကတော့ HR သင်တန်းတက်မယ်ဆိုဆရာမဆိုသင်တန်း၄ခုလောက်ရှိတယ်။အခြေခံရှိတယ် on job training ရှိတယ်၄ပါးလောက်ရှိတယ်။အဲပြီးတော့ရင်ဆရာတို့နည်းဝရှိတာ advance ပေါ့ HR ရှိမှာအဲအဲ့ဟာကိုကအကုန်လိုက်တက်နေကြမှာမလို့ကိုယ့်ကိုအရင်စမ်းစစ်ရတယ်ငါ HR အခြေခံရှိပြီးသားလားပေါ့နော်ဥပမာပြောပြတာပေါ့ကိုယ့်ကိုအရင်စမ်းစစ်ရဟောရှိပြီးသားဆိုရင်တော့ငါအချက်အခြေခံတော့မတက်တော့ဘူးငါခုနလေးပါလောက်တက်လိုက်အဲ့လိုမျိုးပေါ့နော်အဲအဲ့လိုမျိုးကိုက HR မှာဘာတွေဘာတွေလောက်ရမယ်တော့သိသွားပြီအဲ့တော့ကိုယ့်ကိုအရင်စမ်းစစ်ရတယ်ငါဘာတွေလောက်တက်ပြီလဲအဲငါဘာတွေသိထားပြီးပြီလဲဆိုတာစမ်းစစ်ရတယ်စမ်းစစ်ပြီးတော့မှကိုလိုအပ်တဲ့အရာကိုဆရာတော့သင်တန်းရှာရတော့နော် Facebook မှာလိုက်ရှာရတော့ကိုတက်ချင်တဲ့သင်တန်းကိုဒီဘာလို့ဆိုဒီဘာလို့ရိုက်ရှာရမှာသင်တန်းချင်တာတွေအများကြီးကြတာလဲအဲ့လိုမျိုးရှာရှာပြီးတော့အရင်ဆုံးစဉ်းစားမှာလူတယောက်ချင်းစီမှာကိုနဲ့ကိုက်ညီတဲ့နီလန်းကတမျိုးစီရှိတယ်တချို့တွေကကြတော့ online ကနေအဆင်မပြေတာရှိတယ်ဒါမှမဖြစ်မနေဘူးလို့ဆိုတာတက်ရတာပါနော်ကိုတော့မထိရောက်တာရှိတယ်အပြင်မှာဆရာနဲ့လာပြီးတော့လက်တွေ့လာတက်မှအဆင်ပြေတဲ့သူတွေရှိတယ်။အဲတချို့တွေကကြတော့လေလာတက်ရမှအဆင်မပြေတဲ့သူတွေရှိတယ်။ဟိုဘာကြောင့်လဲဆိုတော့ခုနလာမှဝေးတာရယ်အချိန်ပေးရတာရယ်ဘောနော်ခုအိမ်မှာဆိုရင်ဒါခုဗီဒီယိုအားတဲ့အချိန်လေးလာလို့ရတာစရှိနေရပေါ့နော်။အဲ့လိုမျိုးနီလန်းပေါ့နော်။ဒီခုနဲ့ဟိုထိရောက်မှုရှိမဲ့နီလန်းကိုအရင်ဆုံးရွေးချယ်ရမယ်။အဲ့တော့မှကွာဟောငါဘယ်လိုမျိုးသင်တန်းမဲ့တက်မလဲဆိုတော့ခုကောင်းထဲမှာထည့်ထားပြီးတော့သင်တန်းကိုအဲ့လိုမျိုးရှာနော်။ online class ဆို online ပဲတက်မယ်။အဲ့ဒီနေဒီမှာဆိုတော့ဒါ online ပဲရှာတော့နော်အဲ့လို online class online class တက်တာငါတိတ်မထိရောက်ဘူးဆိုရင်ငါအပြင် class ရှင်ကရှာမှာစာချုပ်လေးအဲ့လိုမျိုးဘူးတည်ပြီးတော့ရှာကြည့်ပါနော်ပြီးတော့ read the contents detail of classes အဲ့ဒါပြီးတော့ညဆရာတို့ဒီသင်တန်းကြွညာကိုအသေးစိတ်ဖတ်ဖို့လိုတယ်အဲ့တော့သင်တန်းကြွညာတိုင်းမှာတော့သူတို့ဘာတွေသင်မလဲဆိုတာကိုတော့ဒီအလေတော့မှအမြဲတမ်းထည့်ရေးလေးရှိတယ်ပေါ့နော်အဲ့ HR function ဆို HR function liver လို့ဆိုရင် liver တော့ဘာတွေသင်မလဲဆိုတာထည့်ရေးလေးရှိတယ်အဲ့ဒီဟာကိုကတေချာဖတ်ပြီးတော့မှဩဒါငါသိကျင်တာတွေဟုတ်မလားငါလိုအပ်တာတွေဟုတ်သလားဆိုတာကိုဖတ်ပြီးတော့မှပြီးရင်သင်တန်းကြီးကဘယ်လောက်လဲကိုတက်နိုင်လားပြီးရင်သင်တန်းချိန်ကဘယ်လိုရှိတာလဲเนาะအဲ့ဒါတွေကိုဖတ်ကမဖတ်ဘဲနဲ့မအပ်နဲ့ပေါ့เนาะပုံလေးကြည့်ပြီးတော့မအပ်နဲ့တေချာလေးဖတ်ပြီးတော့မှအဲ့ပေါ့เนาะပြီးတော့ရင်ဆရာတို့တချို့တော်တော်များများရှိတာကကြတော့သင်တန်းမှတက်လိုက်တယ်တက်လိုက်ပြီးတော့သင်တန်းမတက်ခင်ကတော့တော်တော်တက်ကြွတယ်အာတင်တဲ့အရင်လိလာမယ်ဆိုတော့ motivation အပြည့်ပဲဒါပေမဲ့တင်တဲ့အလေတော့ရောက်သွားပြီဆိုရင်ဘာဖြစ်သွားလဲဆိုတော့ဒီလိလာတဲ့အာတပြည့်ပြည့်ညော့လာเนาะပေါ့လာအော်ဆရာစာလုပ်လို့ပြောရင်တော့မှာဆရာဟိုကိုဖီအားပေးလို့ဖြစ်နေရောတကယ်တမ်းကျတော့ပို့လို့ရှင်လို့ဟိုဒီတင်တဲ့ကိုလာတက်တာဒါပေမဲ့အလေလောက်ကြရင်ကစာလုပ်ဖို့ရှောက်ပြေးနေရောပေါ့နော်အဲ့လိုမျိုးရှိတယ်အဲ့လိုမျိုးမဖြစ်ဘဲနဲ့ဆရာတို့ကဒီ focus your learning goals เนาะကိုကဒီတင်တဲ့ကိုဘာကြောင့်ရွေးချယ်ပြီးတော့တက်ခဲ့တာလဲပါရရကျင်တာလဲဆိုတော့ကိုယ်ခေါင်းထဲမှာအများကြီးရှိနေပါတော့ပြီးရင်အဲ့ဒီခေါင်းမရရအောင်လေ့လာโอเคအဲ့ဒါတစ်ဆင့်ပါနော်နောက်ဆုံးမှာတော့ဆရာတို့ဟိုကိုယ့်ရဲ့ရှင်းမှန်းချက်နဲ့ process နဲ့ကိုပြန်ပြီးတော့ပြန်တိုက်ကြည့်ရတာပေါ့ဆောက်တော့ HR certificate တင်တဲ့ကိုတက်တယ်တက်ပြီးတော့ဆက်စပ်ချက်မှာကိုယ်သတ်မှတ်ထားဘာကြောင့်တက်တာလဲဆိုတော့ကိုယ်မှာအကြောင်းရင်းရှိတယ် HR function တွေကိုနားလဲကျင်လို့တက်တာအဲ့တော့တင်တဲ့နဲ့ပြီးတော့ငါ HR function တွေကိုတကယ်တော့နားလဲသွားပြီလားဆိုတော့ပြန်ပြီးတော့ဆရာတော့မလုပ်သင့်လဲဆိုတော့ evaluate ပြန်ပြီးတော့သုံးသပ်သင့်တယ်เนาะအဲအဲ့လိုမျိုးလေးအစဉ်အဆက်တက်တယ်ဆိုရင်တော့ဒါကိုတက်တဲ့သင်တန်းတွေကအထီရောက်မှရှိမှာပေါ့เนาะအခုဆရာပြောတဲ့ဒီအဆင့်လေးတွေတေချာလေးယူဆိုင်ပြီးပါဒါဖြစ်တတ်တဲ့အရာပေါ့เนาะ okay အဲ့တော့ဆရာတို့ဒီ entry level မှာဆိုရင်ဗာသင်တန်းတွေတက်တင်လဲဆိုရင်ဆရာတို့
HR certificate တင်တယ်ပေါ့နော်ဥပမာအလုပ်စားလျှောက်မှန်ဆိုရင်ဒီ computer basic email internet လာအခြေခံရှိရမယ်ဆရာကြီးကျမ email တော့မတုံးတတ်သေးဘူးဆိုတော့ဒါတုံးတတ်အောင်တင်တော့ပေါ့နော်အခုကကျတော့ HR certificate တင်တဲ့နေ့ဒါကိုတတ်ထားတဲ့ပြီးတော့ advisor for HR အလုပ်စားဝင်ဖို့ဆိုရင်လိုတယ်ပြီးတော့ payroll and labor လောလိုတယ်ပေါ့နော်ပြီးတော့ language လိုတယ်ဒါတွေကိုအရင်ဆုံးဖြည့်ထားမယ်ဒီလောက်ဆိုရင်တော့ဒါကိုအလုပ်စားလျှောက်လို့ရတယ် diploma ကတော့အလုပ်ရပြီးမှတတ်တာတော့ပေါ့ဟုတ်တယ်ကျောင်းကိုအချိန်ရတယ်ပတ်စံရှိရင်တော့ကြိုတက်ပေါ့အဲ့ဒီလိုမှာကြတော့ခုနရာတို့တို့မှာ supervisor ဖြစ်ဖို့အတွက်ဒီ executive level ရောက်ဖို့အတွက်ဆိုရင်တော့ diploma လက်မှတ်ကတော့လိုလာအဲ့အချိန်မှာတိုင်လည်းရတယ်နော်ဒီအချိန်မှာအလုပ်လုပ်နေရင်တက်လည်းရတယ်ဒါတော့ကိုယ်ရွေးချယ်မှုပဲနော်မတိုင်လည်းရသေးတယ်လို့ပြောတာအဲ့တော့ကိုကတကယ်အလုပ်လုပ်နေပြီဆိုရင်တော့ဘယ်လိုမျိုးသင်တန်းတွေကိုတက်တင်လဲဆိုရင် HR on job training လိုမျိုးတကယ်လုပ်ငန်းခွင်မှာစနစ်ကြောင်းသင်ပေးတဲ့ဒီ on job training ကဒါလုပ်ငန်းခွင်မှာလုပ်နေတဲ့သူတွေဆိုရင်တက်တင်တယ်ပေါ့နော်အဲ့တော့ဆရာရှင်းပြရတာလည်းပုံတွက်မြင်နေတယ်ပေါ့အဲ့တော့ဒီ system အလုပ်စားလျှောက်မဲ့သူတွေကလည်းတက်ချင်တော့တက်လို့ရတယ်ပုံပြီးတော့သိသွားတာပေါ့နော် okay အဲ့ဒါပြီးကြတော့ဆရာဒီ business management လို့နော် diploma ပေါ့ MBA ကတော့ဒီမှာတော့တက်နိုင်မှာတက်ပါဒါကတော့ဈေးကြီးတယ်ဆိုတော့အဓိကတော့ဒီ business management နဲ့ပတ်သက်ပြီးတော့ diploma လောက်ကိုတက်ဒါမှ certificate လောက်တက်ပေါ့နော်ဒီ supervisor executive လောက်ဆိုရင်ဒီကနေ share soft skill ပေါ့နော် soft skill ဆိုရင် communication နဲ့ negotiation skill တို့ problem solving skill တို့ leadership တို့အစရှိပြင်အများကြီးရှိတယ်လူတစ်ယောက်မှာရှိရမယ့် skills တွေပေါ့နော်ဒါလေးလိုက်တက်ဖို့လိုတယ်ပြီးတော့ leadership တို့ management certificate သင်တန်းနေတာတွေတက်တင်တယ်ပြီးတော့ HR diploma ကတော့ဒီ middle လောက်မှာ supervisor executive level လောက်မှာဆိုရင်တော့လိုလာပြီပေါ့နော်ဒီအကျန်တဲ့ဟာတွေကတော့ HR function နဲ့ပတ်သက်ပြီးတော့ဆရာတို့လေ့လာရမှာအများကြီးရှိတယ်ပေါ့နော်အဲ့ပါတော့ခုန KPI အကြောင်းလို့ performance management အကြောင်းအဲ့ဒါတွေကိုတီးတန့်လိုက်ပြီးတော့ passion တစ်ခုချင်းစီလိုက်နေဆက်တက်လို့ရတာပေါ့နော်ကိုမချွိုင်းနေသေးဘူးဆိုရင် okay အဲ့တော့ကိုကတကယ် manager level အထက်ဆိုရင်တော့ဒါ MBA ဒါရှိသင့်ပြီပေါ့နော်အဲ့ပါတော့ manager ဆိုရင်လည်းဒါလာသာကောင်းနေပြီလာသာကောင်းနေပြီဆိုတော့ MBA ကိုဆက် join အဲ့ဒီမှာမှ single ဆက်ဖြတ်ဆိုတာကြတော့ဥတည်ပြီးတော့တက်လို့ရတာပေါ့နော်အဲ့ပါတော့ HR နဲ့ပတ်သက်ပြီးတော့အထူးပြုတဲ့ MBA လားအဲ့လိုမျိုးကြီးကျတော့ join သင့်PhD ကတော့လည်းဝေးပါတယ်အဲ့လောက်ကြီးတော့ဟုတ်ပါတော့ဒါတက်နိုင်ရင်တော့ setup ပေါ့ဒါတော့ဆရာဒီလမ်းညွှန်ပေးတာပေါ့နော်ကို level တစ်ခုချင်းစီလိုက်ပါလေဖြည့်သွားတဲ့နဲ့ဆိုတာလေးကိုဒီမှာပြောပြပေးရအောင်နော်အဲ့တော့အခုဆရာဒီအထိရှင်းပြတာပေါ့နားလည်ကြလားမသိဘူးနားလည်ပါတယ်ဆရာနားလည်နော်အဲ့တော့ဆရာဟိုမေးချင်တာရောရှိသေးလားဘာလို့မေးချင်တာရှိသေးလဲโอเคမေးခြင်းလာမရှိသေးရင်ဆရာဒီဘာသင်တန်းနေအခုရှိလဲဆိုတော့သိကျင်တဲ့လူရှိလားဘုရားဆရာဒီဟုတ်သိကျင်ပါတယ်ဆရာသိကျင်ပါဗျာโอเคအဲ့ဒါဆိုရင်ဆရာသင်တန်းလိပ်စာရေးပြီးရင်ဆရာအခုဒီဆရာမှာဘာသင်တန်းနေအပြင်သင်တန်းနေ online class ကြီးပေါ့နော်ဒါအခုလာအစဆိုရင်တော့ဒါသင်တန်းနေအားလုံးအရှိအဲ့လေဆရာသင်တန်းတစ်ခုချင်းစီမှာဘာတွေပါမလဲဆိုတော့ဆရာဒီမှာရှင်းပြပါဦးနော်ဆရာမေးခြင်းတာလည်းတစ်ခုရှိလို့ပါဟုတ်မေးပါဗျာအာအခုပေါ့မြန်မာကကြတော့ဟိုနိုင်ငံခြားမှာ office တက်နေနေအလုပ်လုပ်တယ်မြန်မာပြည်ပြန်လာလို့ရှိရင်နောက်နေ့လောက်ဆိုပြန်လာမှာအဲ့တော့ HR ကိုအခုမှစ join တာပေါ့အဲဆရာရယ်အဲ့တော့ဟိုဘယ် level ကနေစတက်တင်လဲဆရာ HR ကိုနိုင်ငံခြားမှာ office တက်ကကြတော့အဓိကဘာတွေလုပ်ရလဲ HR နဲ့ဆက်ဆက် HR နဲ့တော့မဆိုင်ဘူးဟောသူကအစုံပဲလုပ်ရတယ် HR နဲ့တော့မဆိုင်ဘူးဒီတိုင်းပဲအဲ့လိုပဲလုပ်ရတယ်ပေါ့ဒါပေမဲ့ခါကျစာရဲတာများတာတို့အဲ့လိုမျိုးပဲလုပ်ရတယ်တိုးတက်မှုတော့မရှိဘူးဆရာဒီမှာကိုကဒီတက်ရဟုတ်ဟို HR ကိုကမလုပ်တတ်သေးဘူးဆိုရင်တော့အဲ့ဒီ assistant level ကနေပဲစပြီးတော့ဝင်အောင်ပေါ့နော်ဟုတ်ရှိတယ်ဆရာတို့ဒီ supervisor တို့ executive တို့ခေါ်တယ်ဆိုတာသူကတန်းပြီးတော့ခိုင်းပြီကိုပြီးရင်အောက်မှာလည်းတယောက်နှစ်ယောက်ကရှိရပေါ့နော်အဲ့တော့ကိုကအဲ့ဒီ project တွေကိုကဥဆောင်ပြီးမလုပ်နိုင်သေးဘူးဆိုရင်အဲ့ဒီຢာတို့တော့ရှောက်လို့မရသေးဘူးဆရာနဲ့နားလည်မယ်နော်ဟုတ်ကဲ့နားလည်ပါဒီဆက်တက်ခြင်း assistant ကနေပြီးတော့ဝင်ပြီးတော့အကြာကြီးတော့အမှမနေနဲ့ပေါ့မနေဘဲနဲ့ကွာချိုးစားပေါ့နော်ဆရာဆိုရင်ခုနဆရာရှင်းပြရတယ်ဆက်တက်လာလောက်နေဆရာ manager ဖြစ်သွားတယ် manager ဖြစ်သွားတယ်ဆိုတော့သူများနဲ့မတူအောင်ချိုးစားလို့အားလုံးနဲ့မှကွာထူးခြားပြီးတော့ဒီဒီလောက်ခက်ခဲတွေရှိတာတော့မှာပေါ့နော်ဆရာဒီဒါလေးလောက်ခဲ့တော့ဆက်တက်လာတယ် manager ဖြစ်သွားတယ်အဲ့တော့အားလုံးနဲ့ကိုယ့်ရဲ့စိတ်သက်ပြင်းပြမှုရှိတယ်ဆိုရင်အ
ไอ้อလုံးมาเตชาเลยตชาฤในทุช่างอ๋อ조사จีปูပြီးတော့조사จีပေါ့เนาะถ้าဆိုရင်တော့အဲ့ဒီလုပ်ငန်းမှာຢารู้မတွေးရင်တော့မှာပဲကိုယ့်ရဲ့ကောင်းတဲ့ရအပြင်ပြန်အဲ့တော့ကွာနေပြီးခုနအလုပ်ထွက်သွားတဲ့ခါမှာအလုပ်ရဖို့လွယ်တယ်เนาะโอเคအဲ့တော့ဟိုအလုပ်စဝင်ပြီဆိုရင်တေချာလေး조사เนาะပြီးတော့ဆရာမတင်တာကျတော့အဲ့ဒီလုပ်ငန်းခွင်ကအရင်ဆိုးရတယ်ကိုယ့်အတွက်တိုးတက်မှုမရှိဘူးဆိုရင်တော့ဆုံးဖို့ဘယ်မလေးနဲ့ပေါ့เนาะချိန်မဲ့ပြီးလုပ်နေတယ်ဆိုရင်အဲ့ဒီမှာအချိန်ကြီးပုံဟုတ်ကဲ့ဟုတ်အဲအားတွေလည်းနည်းနည်းကြည့်ပါဆရာကအရင်ကြီးကိုလုပ်ဆိုပြီးတော့ဟိုမကောင်းတဲ့ကုမ္ပဏီမှာတော့ချိန်ပြီးတော့လုပ်နေတယ်အော်ကိုလုပ်တဲ့ဆိုရင်သိမှာပဲလေဟုတ်တယ်မလားခါကြရင်လုပ်ပြီးပြီးမှသိတာအဲ့တော့ဟိုနည်းလေးလေးကောင်းမွန်တဲ့ပတ်ဝန်းကျင်ရအောင်လဲရှားပေါ့အတန်းနိုင်ဆုံးတော့တီးခန့်ပြီးတော့အရင်ဆုံးလုပ်ကြည့်ပါเนาะအတွေ့အကြုံကြီးရတာနောက်ဆုံးကိုခံနိုင်တော့တဲ့အနေဆိုရင်တော့ပြောင်းပါเนาะမကောင်းတဲ့အလုပ်မှာဆိုတော့အချိန်မလုပ်နိုင်လို့ဆရာပြောချင်တာနော်ဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့ဆရာဒီမှာအလုံးလုံးနေနဲ့ HR diploma တခုခုကိုရအောင်ယူထားတင်လားအဲ့လိုတက်ထားရင်လည်းကောင်းတာပေါ့ကိုအချိန်ရှိရဆိုရင်ပေါ့နော်အခုဆိုရင်ဆရာတို့ဒါ online နေတက်လို့ရတဲ့အရှိတယ်လေအဲ့တော့ Zoom class တွေပဲဖြစ်ဖြစ် join ပြီးတော့ယူထားလိုက်တော့ဟိုအချိန်မပုတ်တော့ပေါ့ဒီမှာဟုတ်ကဲ့ကျေးဇူးပါတက်ပါဘာဆရာဝန်တခုလေးမေးချင်လို့ဆရာဟုတ်ကဲ့ရပါဟုတ်ဟုတ်ညီမလေးလုံတက်က3နှစ်တော့ရှိပြီ HR assistant နဲ့ပေါ့နော်ဒါပေမဲ့ညီမဟိုခလေးမွေးလိုက်တာဆိုတော့2နှစ်လောက်နားလိုက်ရတယ်ပြီးတော့ဟို position HR ကိုပြန်လုံးမယ်လေကြောက်လေဟို assistant နဲ့ပြန်လျှောက်တော့ cancel လုပ်ခံရလीအများကြီးပေါ့နော်ပြီးတော့ဘယ် position နဲ့ဟိုညီမလျှောက်ရမယ်မသိဘူးပေါ့နော်စဝေးစွာဖြစ်နေရဆရာအဲ့ဒါလေးတစ်ချက်လောက်ပြောပြပေးပါဦးဆရာအခုညီမလေးညီမလေးကိုယ်ကိုအရင်ဆုံးပြန်မေးတင်တာပေါ့နော်ဆရာခုနဆရာရှင်းပြခဲ့တော့ကိုစုဝမဲ့ဒါ level မှာဆိုရင်ဘာကြီးလုပ်ရလဲเนาะဟို system level မှာဆိုရင်ဘာကြီးလုပ်ရလဲဟုတ်ကဲ့ကိုကတကယ်လို့ supervisor level က GD ကိုဖတ်ကြည့်ပို့ဆရာကပြီးဆုံးမှာဆိုရင်အလုပ်ပေါ်စားလေးရှိရတော့ဗျာ supervisor ဘာကြီးလုပ်ရမလဲဆိုတာတချို့ဆိုတော်တော်လေးအသေးစိတ်ကြီးပေးတယ်အဲ့အဲ့ဒီအရာကိုဖတ်ကြည့်ရဒါလေးငါလုံးနိုင်နေဆိုရင်အဆင့်ကျော်ပြီးလျှောက်လို့ရပါအဲကြောင့်လဲဆိုကို့မှာအတွေ့အကြုံ2နှစ်လောက်ရှိခဲ့ပြီပေါ့เนาะအေးအဲ့ဒါတွေကိုမလုံးနိုင်လောက်သေးဘူးဆိုရင်တော့ဒါ assistant အနေနဲ့ပြန်လျှောက်ပြန်လျှောက်ပြီးတော့အကြိုက်မနေနဲ့ဆရာကပြောသလိုတို့တောင်းရင်လောက်တဲလောက်အပြန်းနေလဲတင်နှန်းနေတဲအလုပ်ထဲအနေနဲ့တင်မစူပါဘိုက်တာလေးပဲတချို့စူပါဘိုက်တာပါလောက်ရလဲဆိုတာဟုတ်လောက်ပြီးသွားရင်အဲ့ဒီကနေမှတစ်စစ်တခြားကိုကြောင်းတဲ့ခါမှာစူပါဘိုက်တာနဲ့ပြောင်းအဲ့လိုပြောင်းလို့ရစူပါဘိုက်တာလုပ်နေလို့ရတော့ဆိုရင်စူပါဘိုက်တာနဲ့လျှောက်လို့ရတယ်နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့ဟိုလျှောက်တာတော့အဆုံးပဲဆရာ assistant နဲ့လျှောက်တော့လေဟိုကိုကလေးအမေဆိုတော့လေတိတ်ပြီးတော့သူတို့တွေကအငယ်တွေကဦးစားပေးတယ်ပေါ့နော်ဟိုဒီ supervisor level နဲ့လေကြာလေကြောက်ဟိုလုံးသက်သုံးနှစ်ရှိတယ်ဆိုပေမဲ့လေဟိုတိတ်ပြီးတော့ကိုဟို interview မခေါ်ဘူးပေါ့နော်အဲ့လိုမျိုးကြာရဲမှာလောလောဆယ်စိတ်သက်ကြာနေရမျိုးလို့ရှိရဲ့ဆရာโอเคအဲ့တော့ဆရာရဲ့အရှိမဆရာမပြောပြခဲ့တဲ့အကြောင်းအရာလေးတခုရှိတယ်ပေါ့နော်ဟုတ်တွေ့တယ်ဆရာဟုတ် HR manager ဟုတ် HR manager ဖြစ်တော့ဆရာခိုင်သိင်းကြည့် HR manager တိတယ်မလားသူရဲ့ဆက်ရုပ်ဆရာ HR manager လောက်တာเนาะအဲ့မှာကိုခန့်လိုက်လို့ပါတော့သူယောက်ျားဆိုရင်ယောက်ညီကိုလိုပဲပေါ့နော်အဲ့ဒီမှာဆရာတနှစ်ခွဲလောက်လုပ်ခဲ့တယ်တိုင်တရားနေပြီးတော့တောင်းလို့ကုန်သူချဲ့ဆုံးတော့သင်းရတာပေါ့နော်ကားကတနိုင်ခွဲလောက်စီးရတယ်အဲ့ခါကျတနိုင်လောက်ချာတယ်အဲ့တော့ဟို by BS 2ပြီးတော့စီးရတာပဲလည်းမရှိဘူးပေါ့နော်အဲ့တနှစ်ခွဲလောက်ကြာတော့ဆရာအဲ့ဒီကိုကန်းနိုင်ကိုပြောပြီးတော့အခုကျွန်တော်လာရတာရံဝေးတယ်ပေါ့နော်အဲ့ဒါသူပြောပြီးတော့ထွက်ခဲ့တာပေါ့အဲ့ဒီကနေထွက်ပြီးတော့ HR manager နဲ့နော်ဆရာဆိုရင်ခုအရှိမလည်း office manager တို့ကတော့အကုန်လုပ်တတ်တယ်ပြီးတော့ဒီ HR manager လည်းဒီမှာလုပ်ခဲ့ပြီးသွားပြီပေါ့နော်ဒါပေမဲ့အဲ့ဒီကနေထွက်ပြီးတော့ဆရာ company ဘက်ကိုပြောင်းမယ်ဆိုပြီးတော့အလုပ်ရှာတာဆရာ3လကြာအဲ့ဒီ3လမှာဆရာ3လတိတိနော်ဆရာမှအတွေ့အကြုံရှိရယ်နော်ဒါပေမဲ့အလုပ်မရဘူးဟုတ်ကဲ့နော် interview တွေတချို့ဆိုရင်ဘယ်လိုလဲဆိုတော့ဆရာကို PIB အနေနဲ့တော့မှပေါ်ရရှိတယ် online မှာတွေ့ပြီနော် Facebook မှာတွေ့ပြီတော့ဆရာ Facebook မှာ HR အကြောင်းလေးရေးတာဟုတ်အဲ့တော့ဆရာနေပြီးတော့ဆရာကိုရင်းနှီးပြီးတော့တခြားကို interview တွေထပ်ကိုကြော်ပြီးတော့ဆရာကိုဦးစားပေးပြီးတော့သူထက်ညင်လို့ပေါ်တယ်တကယ်တမ်း interview တဲ့အခါမှာဆရာအဲ့လိုမျိုးပြင်နိုင် HR bench နေကိုပြောပြပါလဲဆိုတော့ဆရာအဲ့လိုမျိုးပြောနိုင်နော်အဲ့လိုမျိုးဖြစ်နေတာပေါ့အဲ့လိုမျိုးရှိတယ်ဘာလဲကိုကလုပ်ငန်းတွေ့ကြုံတော့ရှိတယ်စာတွေ့ရကိုမှမရှိဘူးအဲ့တော့ဆရာposition ကိုမျိုးမျိုးပြောင်းလျှောက်တယ်နောက်ဆုံးဘယ်လောက်ထိစဉ်းလျှောက်လဲဆိုတော့ HR assistant ကိုကိုပြန်လျှောက်တယ်အခု HR manager ဖြစ်သွားရေနော်ဒါပေမဲ့ကို HR assistant ကိုလျှောက်တာတော့မအလုပ်မရအောင်အဲ့ဒါနဲ့စဉ်းစားကြည့်ပါနော်အချက်ကဘယ်လောက်ထိပါဖြစ်ဆရာ interview တွေလည်းကိုဝင်တာပဲဝင်လဲအဲ့ရွေးတဲ့နေရာကိုမပါဘူးနော်အဲ့လိုမျိုးရှိတယ်အဲ့တချို့တွေဆိုရင်တော့ဘယ်လိုမျိုးတွေးမလဲဆိုရင်တော့
Tapi English tu netom yang tweet ada. Every day sebab ini ye dia ni, apa kena ni dah mana? Alam tu tu kau ambil lim. Aja jadi tu ni. Okay siapa? Jadi jadi alam itu, tu ye ha, tu mian tu macam macam. Doka itu tu macam macam. Di ka, tu bajau alam ni ya lah le. Kalau ni lagi biru, pihon tunggu lagi dia kama. Siapa bajau tu ni le tu? Wah, letu isi biru, satu itu masih dia. Aje macam apa le siapa? Tengah mati biru, macam ke ada itu, no? Satu macam dia kama, gua tiga dia kama. Aje malah pasal entah tu dia upaya tuar. No tengah jenis ni so yang tunggu tu awam tu je nora. Tapi zaman time mula pasal masih. Jadi lo, kalau gua ini awak gua ni, terus lagi sejajar na, mana? Tunggu na sura, ini mah gua cium ni, cium sura, kalau dia masih, kalau dia, ayuh dia mah pina ya, terus lagi sejajar ni, ni rapat tu. Ayi cai mah, tenan dia mah jadi orang esok, macam ni kan? Nada orang out down aje, nada orang down kita macam ini, gua mah tua biru tak dek, mana? Ayi cai mah, gua ye pilih aja lo, kalau gua esok, ayi tenan aku, yang tak muda. Aku siapa alam le, aku feeling aku kisah je ni. Pasal aku nampi awak, macam ni macam, tenan ni terdahun ni macam ribet lada dewa. Kalau nampi awak, nampi awak biro, tenan ada muka awak. Curi aja lor, aku pasal aku nampi awak, tenan ada biro aye, cakap ye ni, no, ada curi ada macam ni. Kalau ada biro, macam ni aja le, dah lah semua. Aku tenan macam sah, tak kumpai lupa dah. Macam ni semua kuat, ini aku pilih ni buat aku macam ni macam ye tu biro, siapa media. Tiap orang yang orang kulit lembah itu jangan bangsa biru, mana wenang kan esok, belum seni kan dah lepas lagi, lu jangan lupa. Wah lu lu jangan si biru aje, si biru ada gunian. Lu jangan lupa deh, bi training terbalik mama tu belum proses di sini tu orang itu. Tinggal lu deh, nampak belum kan? Cina, mana orang jalan, nangin jalan biru kan? Masuk lagi, lepas biru. Tapi sedikit ini nampi biru masih, esok subuh bayar nih, lu jangan. Tapi esok lu deh, esok subuh bayar tu lah, kalau Aisyah yang mah, suka bayar aji lo, jadi mah mesti lo, no? Kalau memang nausum lo kira lo mah, kalau macam tu, Aisyah mana ni jalan lo, aku mau pulak kunci. Minyak ni lagu, aku coba, kalau mesti. Kalau aku alam pada mah, Aisyah mana lo lo, alam pada mah, Aisyah mah iya pada oleh siapa, si tu dia. Ini nabi uci itu apa, no? Aduh, tu aku dah jahat uci dah ni. Tu aku Aisyah exactly dia lapshen ni. Aku dah ni ngaji ni apa, no? Ini nabi uci dah lama aku. Tertera ni pio apa lah, no? Aku dah alam pio ni. Eh, lu kira ngan ni, no? Lautan madu aleku dah pio biasa. Tu lesi jauh beyan ni pio. Aduh, jadi aku ada cara salut dah lah, so. Eh, aku agak pio le cima, siapa? Ribu masa cima belum belum kaya ni, belum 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 cete. Ini dah ni kan, ini sana kan, alam pio ni. Kau lompi ni lah, ma. Lepas cacing tanya. Alam macam ni, pun malay le alam ber, tu, kita kajian kau yang CV bawa le kau pergi cuci, mana CV bawa ni ye, ni dah, alam macam kau ina biuki, wengi ya biro, kau jujur macam ni, alam macam tu, kau macam ni naik lupa nak dika, kau pergi dah kau tu macam ni. โอเคแล้วพี่เนี่ยเสียทำไมใช่ไหมเนี่ยเซ็นบีบีโอซิสเตอร์เลยมาหรอแต่มันมีเว้นเนี่ยโอ้กูว่าบอกคลีชิลูนั่นนี่เราหน้าไล่เดี๋ยวเราเปลี่ยนไล่เดี๋ยวใช่ไหมตัวเย็นยันอะไรลงว่าพี่เอาพี่เอาเลยมีโอมาแค่หนูสุดจะใจมีพี่เอาหนูสู้โอ้ตัวหนูสู้จะกับพี่เอาอยากพี่เอาหนูอยากพี่สุดจะกับยันยันมาลงว่าพี่เสียไอ้ฟิลิมาแค่หน้าไหนโอเคแล้วกูว่าเลยมี เลี้ยงดูน่ารักไปอ่ะที่ช่วยดูแลมาให้พี่นะมาดูแลแล้วมาดูแลนะโอเคใช่ช่วยดูแลได้ยอดเยี่ยมว่าเลยพี่จะรับไปเลยยอดเยี่ยมว่าพี่ต้องมาดูแลเราดีพูดเราตัวจะไปจงด้วยสิได้อะไรอะไรก็เต็มไปพี่บอกเนาะเดี๋ยวมันพี่ดีก็เราคุณอาจจะด้วยไปก็คืออดีตก็ไอ้หน้าพี่มาพี่ยามาป้อนยาคู่ปลาเลือดเต็มปลาเลือดในเนี่ยสุดแล้วดีก็ป้อนพี่ยามแต่เราสรีบไปดีสุดแล้วได้ ถ้าชูเรียดาตัวกูไม่หนีเนี่ยตีหน้าจีน่าเอ้าเท่าด้าจี้ยงไม่จีด้าที่ก็ตัวบาลูนัยเลยสุดแล้วเว้ยเซ็งเวลาโกโก้ได้เลือกเส้นสวยอ่ะกูพยายามเส้นหน้าจีนกูเนี่ยเดียวกูเห็นหน้าพี่ไม่สวยเดี๋ยวสรีบไปดูเอ้าเท่าด้านนี่เนี่ยไปจีอ่ะที่ก็ตุ๊กตีเจน่าดาวลูนัยน่ะไปพี่ตุ๊กไปเลือกเจนเลยเอ้าเว้ยตีเจน่ามันว่าไอ้ไปงูจะไปพี่จะเราเนี่ยพี่ไหนไม่รู้เลยเพราะเราอะไรรู้ดีเจน่ามันใช่จ้าเราไม่เจ้า
Jesus, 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 Jes
Okay, a coolly, Wabono, Comedy, Baga, the Taper Gabono, Winan Ego, attractive Tiao, Bama, Benefit Delay, who beat Hazen, Machine, Adrajamulu, Winan Trano, Amyare, Bosiae, and Awo, Duba, Asia, the Saint Dinah, the food drama, then Bido, who can be a me, Alumuri, Brashari, Pilaresia, and Abulumia, no delimitation. Eddie Hajaro. ပြောအောင်မယ်ဆိုတော့ကိုကအဲ့ဒီအိရှာမှာအကြီးဆုံးဖြစ်နေတော့မှာဒီမိဘုံအချပြပြီးလို့ရအောင်เนาะအဲ့ပါတော့ကိုကခုနမီတင်နေမှာကိုကကိုစကားပေါင်းမြောက်တယ်ကိုကဝင်ပြီးဆွေးနွေးနိုင်နေဆိုရင်တော့အဲဒါဆရာပြောတဲ့စကားအရှင်းပြအဲ့တော့ကိုကိုစကားမအောင်ဘူးဆိုရင်တော့အရှင်းပြဘူးเนาะအဓိကဘာလို့တင်လဲဆိုတော့ဆရာတို့ခုနကဒီဝန်ထမ်းတွေရဲ့ထွက်ရတဲ့အကြောင်းရင်းတွေကိုအထောက်အထားအနေနဲ့ရှင်းဖ
tu saya rasa dah. Wenan, ini adalah wenan ni relationship atau kau yang mau relationship kau. Kalau tu saya rasa meeting ni mak aku biar nasib ni ni. Tapi tu baju yang saya dah le, biar tu dia cenge ni biar tawan. Kalau pergi konsen orang berusi tu le, pergi polis ni dia lo ane ni ni lutein tu le. Ayuh wenan saya rasa maybe lo fang pi ya ramu berusi. Ada lutein ni mana? Ini masa saya rasa kau ni ane jadi polis le. Tu caya le cawan ini, tu memeh le cawan ini, kan? Bolehlah. Hari hari tu, siapa alusian ni dah suinu ya. Tiada tiada cawan cuta apa. Tadi orang cuma tu pinjaman dengan sura suinu ya, kan? Eh, ini ni alu alusian ni tu, cakap ni kan? Kalau ada cawan kuah, kalau alu masuinu ni ni tu, dia usah ni. Eh, kuah terlalu dia hari tu tiada bodoh. Atau ama malu ni apa malu rumi ya, kan? Okay. Okay, saya. Oh, ada apa tu sura le? โอ้ที่ตะช้ากันดีเปลี่ยนแปลงกันดีดีอะลาซาดีปูปีโดปีไหนเนี่ยตัวจำมูลทัดไปเลยสุดเลยแต่เรียนนอชีดาบอสิอะโอ้อะไรเอาเลยที่แปลงกันเป็นเช่นตะเพียตีเอตานเนี่ยโอ้ที่ลูลาซาเกย์ซาดีเนี่ยตัวปีท้าจะมีชีวิตช่วยเช่นเดียวทัวร์เวียนเปลี่ยนแค่ไหมอะลุงอยู่โอ้ปงจันอยู่เพียตัวอะบอกอะไรจำมูลเอชารีประมาณปูปีโดประชามยาเลยสิอะโอ้อันนี้ก็จะเราเชื่อว่ามันเกี่ยวกับเนาะ เวลาเราลาซาดูเดนเนอร์ผมชอบกว่าเนาะตัวเดียวจะช้าจะยังอะไรเลยชีวิตชีนัยเนี่ยจะช้าจะยังอะไรเลยกว่าจะเชื่อใจเป็นชีวิตกว่าแต่ช่วยใจเราคงมีจิตที่มันดูเห็นใจเราเลยลาซาเราดีไล่ลุเลยมีอ่ะเพราะกูจะช้าไปเลยมีกูฟังเราส่งไปยามเลยส่วนใหญ่กว่าจิตเนี่ยมันเนาะเราเชื่อกูแล้วดีเลยเชื่อใจส่วนเนาะกูว่าเราเราไล่ไปเราคุ้นสุดแล้วแข็งไปยามมันเนาะที่มีไว้เชื่อ โอเคอาจารย์เชื่อเราดีแต่ในเรื่องนี้เนี่ยเป็นตัวเบี้ยวเช่นเบี้ยวเนาะเออเสียดีมากเลยจากจากออนไลน์คลาสก็เชื่อเราเลี้ยงวิชาเนาะไอ้ชาฟอนเดชั่นไอ้ชาฟอนเดชั่นตัวนั้นเนี่ยนี่สามอ่ะเนาะไอ้ชาฟอนเดชั่นเราคุณเสียเชื่อเกี่ยวกับไอ้ชาแฟนเชนเนี่ยมันมีเงินทุนเนี่ยคุณมาเสียเชนเนาะเทรนนิ่งดับเบิลมาเนาะอะไรอยู่เสียดีที่เปลี่ยนเชื่อเบี้ยวเนาะ เป็นสกิลปามีตัวลีลาเอามาพูดแทนเราอะไรเช่นลีลาลุยอะไรบ้างเนาะถ้าบอกว่าเราลงนี่เรามาเอาส่วนนี้กูอะไรเช่นมันวิดีโอไฟนี่ลีลาลุยอะไรเราเฟซบุ๊กรูเรามาเช่าเล่นอยู่สิบีท่าราชีอะไรเอาเงินวิโรกว่าตะคุเจนดีบ้างเนาะมาวิคุมาสไลเช่วันนั้นแค่เนี่ยไปส่วนนี้เราวิดีโอกาบูเราชิมอะไรเอาเราเตรียมกูตะปูเราไปชิมดูเลยกูนับปูเราชิมเลยมันไม่มีแบบนี้เอาเรื่องมีเวลีลาวิโร เราสมัยเราสรีบีก็ตัวสามีเว็บเชียร์วิโรสรีบีก็ยูดูยาเนาะลีลาเจียนเราเสียตลาดไปเลยแต่ไม่ไอ้ที่ครูเราคุยแต่ดาวเนาะเอาละกูเฟซบุ๊กก็ชี้เนี่ยดีวีไอ้ที่ครูเรามาวิดีโอลีลาเนี่ยดูยาเนี่ยมันทั่วไปเนาะแต่ในบีด้วยเนี่ยเราสามีเว็บเชียร์บูตัวลีลาเจียนเราเสียตลาดไปเลยเราสามีเว็บเชียร์อะไรดีออนไลน์เนี่ยไปเอาเสียที่อารมณ์เนี่ยดีเซมินาเตอร์พูดฟังลีพีอาร์มาเทนเนี่ยแอปพลิเคชันเนี่ยไอ้แอปพลิเคชันเนี่ยเว็บเช
ni malu, saya sahun ni jaya ramu. Di mama alamiu, madi be try si be jaya ramu. So video class kita dua, sama ya masuk saja. Sama buat si video ma, awam be, seribu be jaya ramu. Seribu be ini ni pun be jaya. So di cara lu lor, di ni si ramu si dia ramu. So saat di cara lu no sendiri. Nalukah jadi apa ini sebab isyarat.
อ่าฟังอีเซบอีชาจารอชารอปีรูปาเลยบ่เนาะลาซาตั่วตาปาเลยจุจุตินันนี่มาสวยเนาะดิปีรูอะแฟนอีเซบอีชาเลยมาเสียแท้ตินเนี่ยอะแล้วพีดีโอก็ลีเดจอรอชื่อเลยอะแล้วตะยอกตะบုတ်ตินไปเฟซบุ๊กก็เนี่ยตินไปได้ဖြစ်တယ်အတွက်သူอ่ะတလာဝဲလောက်တော့ကြာတယ်ဗောနော်အဲ့တော့သူကတော့တင်နန်းနောက်ဆုံးမှာလာซาตั่วတာကိုလက်တွေ့တွေ့ပြီးတော့ဆောက်ပြန်ပို့ပေးရတော့အဲ့လိုမျိုးပို့ပေးမှသာလေဒါဆက်ရွေးပေးတာဗော
แล้วด้วยตัดสินใจนะครับเนาะแล้วด้วยตัดสินใจเนี่ยเราได้ตัดไปแล้วเสียฟอร์มมาไปไอ้ฟอร์มมาเนาะที่วิดีโอชีวิตตัดไปแล้วเสียเปลี่ยนผู้ไปแล้วเนาะเดี๋ยวมีตัวไปแล้วเราอาชีพมาเราไอ้เด็กฟอร์มูลาเรียนอาชีพเนาะวันนั้นเราตัดตัดเราวันนั้นมือนี่เรียนรู้แล้วพอไปแล้วเราวิธีการใช้เราวันนั้นนี่จะมาคุยเรื่องคำว่าอะไรคุยเราสาเหตุมีอาชีพเดี๋ยวเนาะฟอร์มูลาเราเอเซชันเรียนมาตั้งแต่ตอนเรียนตัดทัดเลยเนี่ย แต่นั่นเจ้าเราได้ในตอนเว็บเนาะเราอันเจ้าทุกอย่างเราเสียรู้ที่การเราก็วิดีโอไปตัวเล็กเฟซบุ๊กอันนี้แบบลีลาเนาะตัวเราดีเช่นกันแต่วิดีโอวิสุนอดีอันเจ้าทุกอย่างเราได้ช่วยเลยอ่ะแต่ลงงานก็เว็บพี่เอามาช่วยเลยยาเลยเนาะเสียชิมาชิมยาเกิดเลยเราอันเจ้าทุกอย่างเราดีก็แล้วทุกอย่างเราเสียรู้ก็วันนั้นแค่ไหนข้ามาก็เลยมีฟังในตรงเลยเนาะเราไอ้ฟังในอุตสาหมือเงี้ยนี่ผู้บี แต่แกลงงานก็มาเล่นนี่ได้ด้วยส่วนเองเสียไปเรื่องฟังนี่อยู่แต่แกลงงานก็มาเช็คเปลี่ยนต้องใช้รู้ยาเลยเนาะเนเน่ลีพินเซมีรู้ต้องใช้รู้ยาเลยแล้วพีดีเอฟไฟนี่พีดามาเขาแต่แกมือยังไฟนี่พีดามือยังไฟพีดาด้วยก็เนเน่ลีไลฟ์เองอย่างเงี้ยเนาะพีดีเอฟไฟส่วนว่าสาวซ่าเนี่ยพีดอกแกยาวเนาะอะไรไม่ใช่เลยแล้วก็จะลีบาลอตช่วยเนี่ยลีบาลอตช่วยเนี่ยเราคุณเอาไปมาได้แต่เราไม่มีอาชีพสีดงนุ่งเปลือยอย่างเนาะเสียลีบาลอต
ก็ได้ป่ะเนาะอ่าอารมณ์ด้วยด้วยอย่างเสียป่าป่วยนี่ตะลาเวลาขึ้นเสร็จไปแล้วเสียในตายใหญ่เต็มน่ะป่ะเนาะดีบาโลก็เสียเฟซบุ๊กก็ณีไปแล้วเต็มเต็มอาจารย์นี่ส่วนดีบาโลก็มีคนเอี้ยมๆเลยป่ะเอี้ยมไม่มีคนเลยอะไรอย่างมีพี่ลงหน่อยอ๋อเสียทีนี้สมเนี่ยตายใหญ่ไปเต็มป่ะเนาะดีบาโลก็ณตองเว้ยเออเสียเต็มหน้าแล้วก็เลยเสียเปลี่ยนไปแล้วเฟซบุ๊กกลุ่มมาเปลี่ยนไปแล้วเต็มไปแล้วเนาะดีบาโลก็ อะไรเดี๋ยวมาจอยไลน์ได้ตัวเดียวเราเฟซบุ๊กกลุ่มมาเปลี่ยนไปแล้วเต็มไปแล้วเนาะเราเดี๋ยวมาจอยไลน์ได้ตัวเดียวเราเฟซบุ๊กกลุ่มมาเปลี่ยนไปแล้วจีเลยอ่ะเราเสียดีออฟไลน์ก็แล้วก็จะรอเสียรู้นักกู้ชีพเนาะตัวกู้จะรอคนจอยไลน์ชีพเลยไปรอไปรู้อันลีบาร์เราสุราชีพอะไรเราเสียเอฟาร์มีเลมาบ่เนาะทำไมนั่นต้องจอยฟาร์มีเลมาเสียเป็นมาบ่เนาะโอเคอะไรมาเราที่คนจอยไลน์เนี่ยเราได้เสียดีกี่ปีอยู่เสียรู้ปะนี่ต้
ဒီမှာတော့စာအရင်မသိတော့တကယ်လက်တွေ့လေ့ကျင့်ရမှာပေါ့နော်ဒီကတော့တိပ်ပြီးတော့ပြင်ရမှာပေါ့အဲ့တော့စာလေးပဲတင်းမှာပြင်လိုက်တော့ဒီကတက်တင်တာတော့နော်အရှာလုံးနေတဲ့သူတွေကတော့ပုံပြတက်တင်တာပေါ့နော်ပြီးတော့လေးပါလောကတော့ဒါပြီးတော့လဲဆရာလက်တွေ့တင်မယ်အဲ့တော့လက်တော့ပကတော့တူတော့လူတယ်ပေါ့နော်မရှိရင်လည်းနှစ်ယောက်ပေါင်းကြည့်ကြရရ လက်တော့ကတရက်ပဲလုံးမှာပေါ့နော်တင်နန်းကတော့ဒါ၃ဘတ်ပေါ့၃ဘတ်ဆိုရင်ဆရာပထမတစ်ဘတ်ကိုဆရာနှစ်ချိန်တင်လိုက်တာပေါ့နော်အဲ့တော့နှစ်ဘတ်ပဲဖြစ်သွားတော့ပထမတစ်ဘတ်ကိုဆရာအနက်ရဲ့ညနေရဲ့တနေ့ကိုတင်လိုက်တာပေါ့နော်တနေ့ကမှဒီပါလုံးကိုပြတ်တင်တယ်ဒုတိယမှာပြီးလို့တင်တယ်ပေါ့နော်အဲ့ဒါတော့၃တော့ပဲပေါ့နော်အဲ့တော့ဆရာတို့ဒီမှာဆိုရင် ဒါတင်တန်းလာရမယ်လိမ့်စာအဲ့တော့ဆရာဒီမှာဆိုတမိုင်းလန်းဆိုတာနေစပြီးပြတာပေါ့နော်ဒါတမိုင်းလန်းဆိုအခုလေးပေးရွန့်လေးပါလို့ဆိုရင်ဆရာစီကိုနေပြီးတော့အားတော်မှာဒီမှာအခန်းကားပြီးတော့လာတက်တဲ့သူရှိတယ်ပေါ့နော်ဆရာတို့အံဩဝါနေပြီးတော့လာတက်ပြီအိုကေဒီတမိုင်းလန်းဆုံးကြော်ပြီးရင်ဆရာတို့ဖျားလမ်းမှတ်တိုင်းဖျားလမ်းပြီးအုပ်ချင်းပေါ့နော်ဒီကနေ့ဒီဘက်ဆက်သွားနေတာလှဲတန်းပဲရောက်သွ
Rafaela Madan sent me the Parmilaneo Lame, Tima Parmi Singia Shi. Singia Lune Nature, we sing here P. Lani when I eat Kayabe when I sing Singia Noma Kayatalan Shi, I love Joe Live in the Lamma, in the Malamian Tonas Rashi. Edimada, but Mada Mame, that they know Naviano. Inili Kage and his lodging Michawa. Okay. Tad should teach in a three, a double, not in any device she lays around.
เราเชื่อว่ามีคนที่ชี้ได้ส่วนทั้งหมดเราไม่รู้อย่างนั้นนะไปมีเจ้าหน้าที่ดีเลยเอเชียนั้นเป็นตัวพิโรมีเจ้าหน้าที่ชี้ได้ดีแล้วฉันว่าไม่ใช่เพราะฉันโอเคเสร็จฉันว่าตะคุ่นเราไม่เจอหรอกว่าเสร็จโอเคไม่ว่าโอเคฉันว่าอุ้งเลี้ยงชีวอนอ่ะที่รัสเซียว่าแบรนด์แมเนจเนี่ย เอเชียโปรเจคชันเนี่ยบอกเนาะจันทร์ว่าด้วยการนาราบอกเมื่อที่รัสเซียจันทร์ว่ามันในจับโปรเจคชันเนี่ยเชื่อมเวนาบอกเมื่อเนี่ยมาโนบายมาที่วิวเสียงนะเพื่อจะลูกบอกลูกเอเชียมันชี้เฉยมาทุกเคสอะไรก็ว่าการมีอะไรรูปอะไรเนี่ยบอกเนาะอารมณ์เนี่ยที่ว่าโหลาซาปีเด็กเคสอะไรเนาะเพื่อจะสี่เดือนปีเด็กเคสอะไรเนาะเวนักแค่ไหนเคสอะไรบอกอะไรรูปว่าลงนี่แล้วบอกเนาะลงนี่เนี่ยมันในเรื่องที่ดูเลยในเนี่ยชี้เลยว่าเสียดีมากอุจจาระจันทร
ဒီကတော့ခုနကဆက်ပြောလို့ပဲပေါ့နော်ဆရာတို့ဒီအိရှာဆိုတာပဲလာတော့ရှောက်မယ်ဆိုရင်ဘာတွေလောက်ရလက်လဲဆိုတော့ခုနကျန်းစာတွေ့တာတော့ဘာလို့ကတ်တက်ရမယ်လေးပါတော့ကျန်းစာဒီကဝင်နှန်းခန့်တာတွေပါတယ်ပေါ့ပြီးဆောင်ပြီးခန့်နိုင်ရမှာပေါ့နော်အဲ့ဒါကိုအင်တာဗျူးပြန်ကိုဝင်နိုင်ရမယ်အဲပြီးတော့ ແລະຄະນະປະຕັດວີຍາອະດິກະກໍເອຊາມັນນີ້ຈະຊິເຫຍໂຕວ່າຜູ້ສອງມີຍົກຕາມຍາເດອະຄຸລະສຽວບອກໄດ້ຫາເລີຍໂຕກໍມາປີໂລຕັດຕະລາບໍເນາະອາລີວາລໍກໍຈ້ວງແຈດລະອີ່ໂຕຫຍັງວິນແນຄັນຕະລາໂອເຄແຟຊັ່ນນີ້ບໍເນາະແມ້ວ່າອ້າຍຫາຍຊູ້ຍຍົງນີ້ຕັດໄສນາເນາະບໍເນາະຊູ້ຍຍົງນີ້ໄວ້ກໍຕົ້ານໄນນາອາແມ້ອະຊິດເຊັ່ນນີ້ຍາຕົ້ານດາມຍາໄປອາແມ້ກໍກ
ကိုယ်လောက်ခဲ့တဲ့ဟိုဘက်ကဒီအတွေ့အကြုံလေးနှစ်ကိုဒါစီဗီမှာတရားလေးထည့်ရေးပေါ့နော်ကိုယ်လောက်ခဲ့တဲ့ခြေတီကိုထည့်ရေးပေါ့ထည့်ရေးပေါ့ပိုင်ပိုင်သလောက်ထိုင်းကြည့်ပြီးအဲ့ရှောက်စာတွေးမရှိသေးဘူးဆိုရင်စာတွေးပိုင်နိုင်အောင်တရားလေးတက်ပေါ့ဒါမှကွာအင်တာဗျူးဖြေနိုင်မှာဟုတ်လက်တွေ့လောက်တာဒီစာတွေး โปรเซสเนี่ยกว่าเฉยใส่อ่ะเนาะเนี่ยเลยใส่อ่ะไม่เข้าใจครับแต่ก็จะไปตะละก็ในซะพี่รอชอบจีไม่ไม่ชอบขึ้นมาเลยกว่าในจุดเด่นพี่ทําบ่เนาะไอ้เลเวลเนี่ยพี่บาลงอ่ะเนี่ยกูย่นลงอ่ะกว่าไอ้เลเวลยาวมาอ่ะคุยกันดีจังกว่าทางอะไรที่ชอบไม่ติดอยู่เนาะอ่าตะเตะเพิ่นก็เลยสิแหละอะไรที่ชอบไม่ติดอยู่อะลูกก็เลยงานอะไรที่ชอบไม่ติดอยู่ส่วนนะพี่ติอ่าจําอะไรดูกว่าจริงดีติออกตีละทางบ่เนาะโอเคครับโอเคคร
Kuma masih ada PID ni, tuah si di lam di Samsung. PID apa leh siapa ni? Samsung, si di leh. PID sura pasen yang ganda skup jual apa? Pasen yang ganda sura u alam jauh ni jauh, wing wing pun jual apa? Jadi saya tanya, ni atas soal nak buat sambut tuah. ถ้าสายหัวอีกนะอันนี้มาดูมาตั้งแต่กูเนี่ยเนี่ยไอชิ่งเดียวเออวันนี้ก็จะเอาเปลี่ยวไม่สนอ่ะเนี่ยไอ้เลยเนี่ยไอชิ่งเปลี่ยวนะเออปีไอ้นี่สุดเลยฮาริวเวสยาริมาพีบีไล่บ้างเนี่ยปีไอ้นี่สุดแล้วอ่ะดีกว่าภาษาเนี่ยอังกฤษสกุลเดียวแล้วเนาะภาษาเนี่ยอังกฤษสกุลโอเคเออเสียยูจูชาแนลเลยอยู่เลยเสียพี่อาบีมาเนาะจะช่วยอะไรได้ทีบีดาลอยู่เลยชีเลย ใช่ยูทูบเชนเนลมาส่วนคุณอาภาษาเนี่ยอังกฤษเนี่ยบัตรบีโร่คุณเชื่อเชื่อแบบไหนเนี่ยชีเดียวกันเนาะอากูด่าเลี้ยมีอะไรมาดีเนี่ยอะไรคุณเชื่อแบบไหนเนี่ยโอเคมีอะไรเชื่อเนาะโอเคอันนี้ยูทูบเชนเนลมาส่วนเชื่อ จะวิดีโอเรียนมาให้ชีได้บ้างเนาะที่มาส่วนถ้าอีกชั้นสองเอ็นสองเอ็นนี้ช่วยนั่นอะไรจะเป็นเรื่องเล็กๆบ้างเนาะพี่ตัวเองเสาร์ที่มาส่วนถ้าอีกชั้นพี่เช่นบัตรเนี่ยนี่ได้ยามเลยบ้างเนาะ
interview ni betul betul belum mesti menerima hari ini deh. Ida ini saya di mana CV phone ni betul dari interview ni betul dari siapa yang kita ada. Ini awal semua soalnya di mana hari balai suruh. Nah pasalnya engkau respon. Mungkin kamu belum mesti ada lesu hari ini siapa yang ada sih. Video dia jualan sih jadi aku mian lila jualan sih jadi aku. Ini YouTube channel masa ini mata zau cakap. Masa ini aku nak jualan mah. Pasalnya engkau test lah, audi macam tu. Ada PID pun, ada macam ada tiga lesen yang beri dah. Jujur cakap ni mah, kalau dia lila tu ya. Mah udah dua ni dia lesen ni mah lila. Jauh jauh ada lesen ni. Video ni mah ada. Mungkin lagi apa tercium ayah ni pun. Tapi memilih lila tu ya pun di jujur cakap ni. Masa ini lepas lepas aku download ya ada website ni, dah siapa yang ada lesen. Kalau aku ada cuma pun biro angsi tu Asia tu biro YouTube channel macam lain pun, tapi balik macam channel ni. Kalau alam ni di ni seminar liu cuyah lah, joshi jalan tu. Joshi pas. Oh joshi pas. Joshi pas ya. Okay lah ya, okay lah. Kalau ini cuyah ni pun, aku tadi tu cuyah ni, aku cuyah ni. Joshi pas ya. Kalau mila dulu lah, saya alam jitu cuyah ni, no. Okay, Jesus pas ya. Okay, Jesus pas ya. Okay, mah, alam ini kau naik mana? Kau naik pas ya. Okay. Oh, Jesus di Malaysia. Okay, mah.